ဒီကနေ့သာသနာတော်နှစ်2505 2569ခုနှစ်ကောဇာတက္ကရာ138ခုကဆုန်လပြည့်ကျော်2ရက်2016ခု5လပိုင်း23ရက်တနင်္လာနေ့ညာချန်ခါကာလာမရန်ကုန်တိုင်းဒေသကြီးရန်ကုန်မြို့မရန်ကုန်မြို့နယ် သဒ္ဒနာယဉ်ကျေးမှုဝင့်ကြီးထာနာသဘောတည်းတမပိမှတော်မှာဆင်ခြင်ပါကြတဲ့ပါရမီ7ပါးမြတ်တရားဒေသနာခြင်းညာတိုင်တိုင်ဆင်ခြင်ကြပါကြတဲ့ဓမ္မဒါနဓမ္မပူဇာတရားပွဲတွေမှာဒီကနေ့ဒုတိယညဖြစ်ဖြစ်ဓမ္မဒါနကုသိုလ်ရှင်များဖြစ်ကြတဲ့အဘိုးဘွားများနှင့်ဖခင်ဥပါဇာမိခင်တို့အမားတို့အားရည်စူးပြီးတော့ တဂါကြ erm <c oughs> <c oughs> ီးဥဝင်းတင်လက်တဂမကြီးဒေါ်ဆွေဆွေမြည့်မိသားစုရဲ့ဓမ္မဒါနကောင်းမှုကိုအကြောင်းပြုပြီးတော့အလုံးသောတရားနာပိသတို့တော်ကောင်းတို့မြတ်စွာဘုရားဟောကြားတော်မူခဲ့တဲ့တရားဒေသနာတော်တို့ကို나ယူကြီးညိုခွင့်ရကြတဲ့ဥရှင်တို့လည်းပဲမြတ်စွာဘုရားဟောကြားတော်မူခဲ့တဲ့တရားဒေသနာတော်တို့ကိုဟောကြားခွင့်ရပါတယ်ဒီတော့ဒီကနေ့ညတရားတော်မျက်ကို나ယူကြီးညိုကြဖို့ရောက်ရှိလာကြတဲ့ အလုံးစုံတရားနာပိသက်ပေါင်းသူတော်ကောင်းတို့ကိုယင်တို့မတရားဟောမလဲရှိလို့ရှိရဲ့နော်ပါရမီ70ပါးတည်းကဒီကနေ့သီလပါရမီပေါ့နော်သီလပါရမီသီလနဲ့ပတ်သက်ပြီးတော့သီလတရားရဲ့ပြည့်စုံမယ်ဆိုရင်ရရှိနိုင်တဲ့အကျိုးကျေးဇူးများသီလပြည့်စုံမယ်ဆိုလို့ရှိရဲ့တွေ့ကြုံရမယ်ဆင်းရဲဒုက္ခ ဆိ S <S ုးကြိုးများအပြစ်များဒါတွေကိုဥရှင်တို့ဒီကနေ့ညဥစ္စာပေးပြီးတော့ပြောသွားပါမယ်။သီလတရားရဲ့အခြေကြီးပုံကိုအဓိကထားပြီးတော့ဒီကနေ့ညပေးတဲ့ပုံသရဝန်းတို့သီလပါရမီနဲ့ပတ်သက်ပြီးတော့သီလနဲ့ဆက်ဆက်တဲ့တရားဒေသနာတွေအများကြီးဥရှင်တို့တော့ဆူဆောင်းပြီးတော့အစီအစဉ်တကြားဖြစ်အောင်ဒီကနေ့ညသီလပါရမီနဲ့ပတ်သက်တဲ့တရားဒေသနာကိုနာယူကြิญယူကြည့်ကြမယ်နော်။ တိတရားဒ um ိတနာရောကိုမဟောကြသေးဒီကေမနာကြသေးဒီကေမတရားတော်အလုံးကိုဟောကြတော်မူခဲ့တဲ့ဘုရားရှင်ကိုတော်မြတ်ရဲ့အိမတန်အေးချမ်းကြည်လင်တော်မူတဲ့မဟာကရုဏာကိုတိဆရာတရားအလုံးစုံကိုသိတော်မူမြင်တော်မူတဲ့သဗ္ဗညုတဉာဏ်ဒီသို့သောပညာကိုထိုမဟာကရုဏာကွန်ပညာကိုနှစ်ပါးစုံတို့ဖြင့်ပြည့်စုံတော်မူတဲ့ဘုရားရှင်ကိုတော်မြတ်ကိုယုသေးမြတ်လို့ဆ िख ောပူတော်ကြအုံးစု အလုံးစုံလက်အုပ်ချီမိုးပြီးတော့အာယုံပြုကြရအောင်ကရုဏာတိတလှဟရေယပိညာပေဇောတာဝိရတမောဟဓမ္မသန္နရမရလောကကရုံဝန္တိဒုကတာကတိဝိမုဋ္တံကရုဏာတိတလှဟရေယမဟာကရုဏာတော်ဖြင့်အိမြသောဤနှလုံးလေးရှိတော်မူပါပေထသော ပညာပဇောတာဝိရတမောဟဓမ္မအရဟတမတ္တိဟုသောအယံဝလိင်းဖြစ်အဝိဇ္ဇာတိဟုသောအမိုက်မောင်းကိုဖဲခွာတော်မူပြီးထသောသာနေရမရလောကကရုံလူနတ်မြမတတဝအနန္တတို့၏ကြောက်တီတန်းတို့လေးကရုပြိုရာတဆူရီသောဆရာသခင်လည်းဖြစ်တော်မူပါပေထသောဂတိဝိမုတ်တံဒေဝမနုဿာဏိရိယနဲ့ ပေတ္တတရိစ္ဆန်လာယရှိငါတံတော်ကြတိရောမာတိအတူတဖြင့်ကိဉ္လွတ်တော်မူပြိထသောတုကတံတတ္တဝါတို့အားအကျိုးများကြောင့်ဟုတ်မှန်သောစကားကောင်းကိုသာမြှဆိုတော်မူဝါပေထသောဗုဒ္ဓံတိသာလိယတရားမြတ်ကိုလက်ပေါ်တင်တော်ရမြားကဲ့သို့ပြတ်သားထင်ထင်တိမြင်ပေတ္တဖျားရှင်ကိုယ်တော်မြတ်ကြီးကိုမေယံတရားဟူပုဂ္ဂိုလ်တရားနာပုဂ္ဂိုလ်ခေါ်ဆိုပညာပရမမံမူ ယောနန္ဒဖြာဖြစ်ကြပါသောဖရာတပိတိတော်တို့သည်ဝိနေဝနာမကာယဝေစီမနောကြည်ဖြင့်သုံးရိ द्वार ပနာမဖြင့်ဒုတ်ควာယုโจလဆုံမောกาရှိခိုးဥညှောပါ၏မြတ်စွာဘုရား ဒီလားပါရမီတရားတော်တဲ့ဥဂျင်းတို့ဘယ်ကနေစတင်ပြီးတော့나유မှတ်သားကြမလို့ဆိုလို့ရှိရဲသူမိတာရှင်ရတိပါရမီ7ပါး ਨੇ ပတ်သက်ပြီးတော့เนาะစုစမ်းရှာဖွေတဲ့ဘုရားအဖြစ်ကိုပြုတတ်တဲ့တရားတွေကိုစုစမ်းရှာဖွေတဲ့အခါကနေစတင်ပြီးတော့မှတ်သားခြင်းเนาะမနေ့တုန်းကဥဂျင်းတို့ဒီပင်ကရာမြတ်စွာဘုရားရဲ့တေဟာလာမေ၄တင်ချီတဲ့ကဘာတသိမ်းမှာ ကောဓမဗုဒ္ဓဆိုတဲ့အမိတော်နဲ့ဘုရားရှင်စေဧကံဖြစ်လိမ့်မယ်ဆိုတဲ့ဗျာဒိတ်စကားကိုရပ်ပြီးတဲ့နောက်မှာဥရင်တို့အလောင်းတော်သူမြတ်ကြီးဖြစ်တဲ့သူမေရာရှင်ရဲ့သေဟာ衲တိလူတွေပူဇော်ထားတဲ့ပတ်မုံကြီးပေါ်မှာထိုင်ရင်းနဲ့ဗရားအဖြစ်ကိုပြုတ်တတ်တဲ့တရားတွေဟာဘလို့တရားတွေလဲဆိုတာကိုစူးစမ်းရှာဖွေတာမရှိဘူးလားရှိရအောင်အဲ့ဒါကိုဥရင်တို့ပါရမီပဝိစယညာ နော်တရားဘူညာလို့ဒီလိုတောင်းသုံးတယ်เนาะကိုယ်တိုင်းတည်တယ်ညာတစ်ချိန်မှသဗ္ဗညုတညာကိုရဖို့အတွက်တာဟာရှည်ပြေးပုဗ္ဗနမေလို့ဒီလိုပြောတယ်အလွန်တရာမှကြီးကျယ်တဲ့ညာဘုံเนาะအဲ့ဒီညာเนี่ยဦးဇင်းတို့ပြေတဲ့ပေါင်းသတော်တော်တို့ဖျားအဖြစ်ကိုပြုတ်တတ်တဲ့တရားတွေကိုရှားတဲ့ခါမှာပထမဦးဆုံးတွေ့တာကဒါနာပါရမီတော့ဒါနာပါရမီ ਨੇ ပတ်သက်ပြီးတော့ဒါမနေ့ကဦးဇင်းတို့အကြေတဝော့ နော်တဏာကြီး15မိနစ်လောက်အချိန်ယူပြီးတော့ပြောခဲ့တယ်ပေါ့ဟုတ်လားအဲ့ဒါဒီကနေ့တီလပါရမီနဲ့ပတ်သက်ပြီးတော့ဘုရားအလုံးသတော်ဘုန်းကြီးနော်ဘယ်လိုရှားပွေတွေ့ရှိသလဲဆိုတာလေးကနေစတင်ပြီးတော့ကြိုကြည့်ရအောင်ဟုတ်လားအဲ့ဒီမှာဥရှင်တို့ဘုရားရှင်ကိုရောင်မြတ်ကြီးရဲ့အလောင်းတော်ကဒါနပါရမီကိုအကျင့်သုံးဖို့ကိုသူဆုံးမပြီးတဲ့နောက်မှာနာဟေတီဣတဂာရေဝဗုဒ္ဓဓမ္မဘဝိတ္တိ ဣញေပိဝိရှိဏိတ္တ ामि ဈေတမဗောဓိပါ सना ။ဖရာအဖြစ်ကိုပြုတ်တဲ့တည်းအကျင့်တရားတွေပါရမီတရားတွေဆိုတာဒီဒါနတခုတည်းမဟုတ်ဘူးနောက်ထပ်လည်းပဲရှိရုံပဲရွှေပြီးတော့သူထပ်ပြီးတော့ရှားတဲ့။အဲ့လိုရှားတဲ့အခါကျတော့ဝိရှိဏံဒောတတာတခိဒုတိယသီလပါရမီပုပ္ပကေဟိမဟေတိဟအာတိဝိတ္တနိတိဝိတ္တအဲ့လိုစူးစမ်းရှားဝယ်တဲ့အခါမှာ ဒုတိယမြ Arrow, ောက်သီလပ er ါရမီဆိုတာကိုတွေ့ရအဲ့ဒီသီလပါရမီ ਨੇ ပတ်သက်ပြီးတော့ဥပ္ပဟိရှေးရှေးကာလတုန်းကမဟာသီဟိဘုရားလောင်းသူတော်ကောင်းတွေဟာအာတိဝိတ္တနိတိဝိတ္တအမဲမပြတ်မှီဝဲကျင့်သုံးအပ်တဲ့ဒုတိယနှစ်ခုမြောက်တဲ့သီလပါရမီသီလပါရမီကိုအတ္တခေတွေ့မြင်တော်မူခဲ့ပြီဒါသူကိုယ်တိုင်ပြောတာပေါ့ဟုတ်လားအဲ့ဒီမှာဦးဂျင်တို့ဒုတိယသီလပါရမီကို ဣမံတုံဒုတိယダーဝတံလံကတ္တဝသမတိယဒါနာသီလပါရမီတာကိစ္စာယတိဘောဓိပတုမိသတိအမောင်သူမိတာသင်ဟဗျာအရှိဗျာအဖြစ်ကိုအလိုရှိတယ်ဆိုလို့ရှိရယ်အရတမဉ္ဇဉ်တပ္ပညုတဉ္ဇဉ်ကိုရရှိကျင်တယ်ဆိုလို့ရှိရယ်ဒုတိယမြောက်သီလပါရမီကိုကျင့်သုံးပါဒါဆုလို့ရှိရယ်သင်ဒီတပ္ပညုတဉ္ဇဉ်ကိုရသိ့လေလို့သူကိုသူဆုံးမတယ်အဲ့တော့ဥရှင်တို့ဒီနေရာမှာသီလပါရမီနဲ့ပတ်သက်ပြီးတော့ ဘုရားလောင်းသူတော်ကောင်းကြီးကနော်ဘလိုဥပမာပေးပြီးတော့သူကိုသူဆုံးမတလေနော်သီလပါရမီကိုကျင့်သုံးဖို့အတွက်သူကိုသူဘလိုတိုက်တွန်းခဲ့တလေဒါသီလပါရမီနဲ့ပတ်သက်တဲ့ဥပမာ၄ကိုဒါဦးဇင်းတို့ဆက်ပြီးတော့မှတ်ကြည့်မယ်เนาะမနေ့တုန်းကဒါနပါရမီကတော့တစုံတစ်ခုမြင်ပြီနေတဲ့နော်တစုံတစ်ခုတော့အရေးဖြင်ပြီနေတဲ့အိုးကိုပေါက်လိုက်သလိုမျိုးလို့ဒီလိုဥပမာပေးတာနော်သီလပါရမီကိုကြာတော့ဘုရားလောင်းသူတော်ကောင်းကဘလိုဥပမာပေးတော့ ယထာပိစမရီဝါလံကိတမိံရှိပတိလကိတဥပေတိမရဏတ္တထာနဝိကောပေတိဝါလတိ။နော်အတိဘေကဘာပြောတာတုံးဆိုတော့စမရီကြီးဆိုတဲ့ตาကောင်တစ်မျိုးရှိတယ်။နော်သူ့ရဲ့အမေကအလွန်တရာမှတန်ဖို့ရှိတယ်။နော်မင်းမြောက်တစား၅ပါးထဲမှာတော့ထည့်ပြီးတော့အသုံးပြတယ်လို့ဆိုတယ်။အဲ့ဒီစမရီအမေရှိတဲ့ตาကောင်ကနော်တစုံတစ်ခုနော်ဂျုံတို့ရှိုးကဲ့တို့ဘာတို့နဲ့သူ့ရဲ့အမေညှိနေပြီဆိုလို့ရှိရင် သူဟသူ့ရဲ့အမိကိုအလွန်တံပိုးထားတဲ့အတွက်ကြောင့်မယုံမှုအမိလေးပြတ်သွားမှဆိုလို့အဲ့ဒီနားမှာပဲရက်ပြီးတော့သေခြင်းတေပါစေဆိုပြီးတော့အမိကိုသူ့ရဲ့အမိကိုသူ့ရဲ့အသက်ထည့်ပို့ပြီးတော့တံပိုးထားတယ်လို့ပြောတယ်။နော်ဥပ္ပေတိမရဏတတ္ထအဲ့ဒီနားမှာသူဟအသေးပဲခံလိုက်တယ်။နဝိကောပ္ပေတိဝါရတဲ့အင်းသူ့ရဲ့အမိကိုတော့သူအပြည့်စင်မခံအလွန်စမ်းကြဲတဲ့ပဒဝါမျိုးပေါ့နော်။ ဒါကြလည်းပဲတတလောကကြီးရဲ့တတဝါးတွေရဲ့စံကြယ်မှုတွေကတခုလို့ဆိုကြမှာဆိုဟုတ်လားအေးငါသေးရင်သေးသွားပဲစီငါသေးလို့ရှိရင်ငါ့ရဲ့အမိလေးကိုအကောင့်လေးတိုင်ရပါစေဒါဆိုရင်လူတွေဟာအင်းမြောက်ကြစားငါဘာထဲမှာထည့်သွင်းပြီးတော့အသုံးပြုတ်လိုက်မယ်ဆိုတဲ့အတွေးမျိုးနော်တကယ်များရှိနေလေသလားလို့တောင်းစဉ်းစားနေရရှိတယ်ပေါ့ဒါပေမဲ့ဘလို့အเจ้าကြောင့်ဟောသူဟာမယုံတာလဲဆိုတာကတော့ဟိုတိတ်တိတ်ခြားခြားမတိနိုင်ပေမဲ့လို့သူ့ရဲ့အမိကိုတန်ဖိုးထားတယ်ဆိုတာကတော့အလွန်ထင်ရှားတယ်လို့ဆိုတယ်ဟုတ်လား ဒါကြောင့်ကိတမိန်ရှိတစုံတစ်ခုမှပฏิလက်ကိတံညှိနေပြီဆိုရင်အဲ့ဒီဟာနောစီဆံမရီဆိုတဲ့တာကောင်ဟာသူ့ရဲ့အမိကိုအပြက်ရှိမခါအသက်ကိုပဲအသေးခံမဲ့ပေါ့ဒါသူ့ရဲ့သဘာဝအဲ့လိုပဲတဲ့ယထာပိဆံမရီဝါဠကိတမိန်ရှိပฏิလက်ကိတံဥပေတိမရဏတတ္ထနာဝိကောပေတိဝါဠတဲ့တထေဝသတုသူပူမေတုတီလာနိပြိပူရယပရိရခသဒာတီလံဆံမရီဝိယဝါဠတဲ့ အဲ့ဒီစေတီတားတော်မှာသူ့ရဲ့အမေးကိုအသက်ွန့်ပြီးတော့ကပ်ပွဲဆောင်းလျှောက်တလို့သင်ရလဲဘေး၄ပါးသောတိလာတို့မှာအသက်ကိုွန့်ပြီးတော့တော့လုံခြုံအောင်စင်ကြေအောင်စောင့်စည်းထိန်းသိမ်းမှာလို့သူ့မိတာရှင်ရေးသေးတာသူ့ကိုသူစုံမှာအဲ့တော့ဒီနေရာမှာဦးဇင်းတို့တထေဝသဒုတ္တဘူမိတို့နော်တိလာကို၄မျိုးလို့ဒီလိုပြောတယ်နော်တိလာ၄မျိုးကဘာတွေလဲဆိုတော့ တလေးကနည်းနည်းလေးပုတ္တဒဆက်ပြီးတော့မှတ်မယ်ပေါ့နော်ပါတိမောဃသံဝရသီလတဲ့ဘုရားရှင်ကိုရမျက်ကြီးကအဲ့ဒီအမှုတွေကိုမလွန်ကျူးရဘူးမကျူးလို့ရဘူးကျူးလို့လို့ရှိရင်ဘယ်လိုအပြစ်တင်စီလို့မြတ်စွာဘုရားရဲ့ကိညက်ချက်အာနာတော်เนาะဒါကိုဥရှင်တို့စောင့်စည်းတာထိမ့်သိမ့်တာဒါကိုပါတိမောဃသံဝရသီလဟုတ်လားနောက်ဥရှင်တို့အိန္ဒိယသံဝရသီလဆိုတာရှိတယ်အဲ့ဒါကမျက်စိနန်းတာလျှာကိုယ်စိတ်ကိုစောင့်စည်းတာတော့မြင်ဉင်ကြချင်း နိုင်ရှုခြင်းစာတော့ခြင်းတွေးထခြင်းတွေးကြံခြင်းတို့ကြောင့်ຢါကတော့ဒါမောဟမဖြစ်အောင်စောင့်စည်းထိန်းသိမ်းတာ။နော်အလွန်တရာမှာသူကနဲ့နေတဲ့သီလတစ်မျိုးပေါ့။နောက်ဥရှင်တို့အာစီဝပါရိတုတိသီလဆိုတာအသက်မွေးဝမ်းကြောင်းမှုရှင်ကျင့်အောင်စ조사ပြီးတော့စောက်တည်တဲ့သီလမျိုးဟုတ်လား။နောက်ဥရှင်တို့ပစ္စည်းတဏှတိတသီလဆိုတာကပစ္စည်းလေးပါးသုံးဆွဲတာနဲ့ပတ်သက်ပြီးတော့စွမ်းသင်္ကံကြောင့်ရှိပစ္စည်းလေးပါးနဲ့ပတ်သက်ပြီးတော့ အပြစ်ကင်းအောင်ပညာနဲ့စဉ်းစားဆင်ခြင်ပြီးတော့တုံးဆောင်တာကိုရည် వే ပြီးတော့ပြောတာအဲ့ဒီသီလာကြီး၄မျိုးကိုမပြည့်စည်အောင်ဘယ်လိုအောင်တော့စောင့်စည်းရမေတဲ့စေမရီသားကောင်ဟာသူ့ရဲ့အမီးကိုအသက်ဆွန့်ပြီးတော့ကကွယ်ဆောင်လျှောက်တယ်လို့သင်ဟာလည်းပဲဒီ၄မျိုးသောသီလာတို့မှာတကယ်လို့ပြည့်စည်ဖို့ကြုံလာပြီဆိုရင်အသက်သာအသေးခံလိုက်ဒီသီလာကိုတော့အပြည့်စည်မခံပါနဲ့ဆိုတဲ့အနေအထားမျိုးနဲ့ဘုရားလောင်းကသူ့ကိုယ်သူစုံမာတာ ဟုတ်လားအဲ့တော့ဒီညမှာဦးဇင်တို့ပြည့်တော်ပေါ့တူတော်တို့စဉ်းစားနေရရှိတာကတီလဆိုတာ ਨੇ ပတ်သက်ပြီးတော့เนาะအရေးပါပုံကလေးအခုအရှင်အတိုင်းပါရမီကိုစဉ်းစားတဲ့အခါမှာတော့ဒါနကိုအရင်တွေ့တယ်ပေါ့เนาะဒါနကိုအရင်တွေ့လို့ဒါနကျင့်ပြီးမှတီလဆောက်တည်ရမှလားเนาะပါရမီ7ပါးကိုအစဉ်အတိုင်းကျင့်တော့ရမှလားဆိုတော့အဲ့လိုမဟုတ်ဒါက तू ကစဉ်းစားတဲ့အခါမှာ तू အရင်တွေ့တာကိုအရင်ပြောလိုက်တာ တကယ်တကယ်ကြာတော့ဒါနနဲ့သီလနဲ့ဘုရားကအရင်ကြင့်ရမှာတော့ဆိုရင်သီလကအရင်ကြင့်ရမှာ။နောက်ကြင့်စင်ရပြောမှဆိုရင်သီလကအရင်ကြင့်ရမှာ။ဒါကိုဥရှင်တို့မင်းကွဆိုတော့ဘုရားကြီးရဲ့အလေးနဲ့ရှင်းပြရတယ်ပေါ့နော်။ဒါကြောင့်ဥရှင်တို့ဘုဒ္ဓဘာသာဝင်တွေအလှဒါနာပြုတ်ပြရလို့ရှိရတယ်။သီလအရင်ဘုန်းတော်ကြီးတွေကပေးတာမရှိဘူးလားရှိရတော့ဖြူရှင်တဲ့သီလမှာတီးပြီးတော့ပြုတ်ရတဲ့ဒါနာဟာအလွန်တရာအကျိုးကြီးတယ်ပေါ့။ဟုတ်ရလား။ဒါသီလရဲ့အရေးပါပုံပေါ့။နောက်တစ်ခုက တီတီလားနဲ့ပတ်သက်ပြီးတော့သူကအသက်ကိုယ်သာအသေးခံတဲ့နဲ့တီလားကိုမပြည့်စည်ရဘူးဆိုတဲ့ဥပမာဟာတီလားဟာဘလောက်အဓိကကြာတယ်လဲဆိုတာကိုကြီးညွှတ်နေရမရောက်ဘူးလားရောက်တယ်เนาะဒါအလွန်ပေါ်လွင်ထင်ရှားတဲ့ဥပမာပေါ့ဟုတ်လားသို့သော်ဒီနေရာမှာဥဉ္ဇဉ်တို့ရောတရားဓမ္မတို့ရောအလုံးကတန်ပါပုံကိုယ်လေးဆိုတော့တီလားကိုအသက်စွန့်ပြီးတော့စောင့်စည်းနိုင်ဖို့ဆိုတာကတော်တော်မလွယ်ဘူးလို့ထင်ပါရဲ့ဟုတ်တယ်မဟုတ်လားအဲ့တော့အဲ့ဒီနေရာမျိုးမှာဥဉ္ဇဉ်ကတော့ကိုစဉ်းစားမိတာလေးကိုကိုပြောချင်တာပေါ့เนาะ အ so so ော Now, ်မင်းတီလာကိုစောင့်စည်းရင်စောင့်စည်းမစောင့်စည်းရင်တော့မင်းဟိုအသက်အသေးခအရလိုက်မယ်ဆိုတော့အနေထားမျိုး ਨੇ ဘဝမှာเนาะဟိုတီလာမရှိရင်တော့တီလာကိုဖြစ်နေရင်တော့တေးရလိမ့်မယ်ဆိုတော့အနေထားမျိုးကကြုံရခဲပါလေဆိုလိုတာကအသက်ကိုွန့်ပြီးတော့ဟိုတီလာဆောက်တည်ရမယ်အနေထားမျိုးကလူဘဝမှာအလွန်တရာမှကြုံရခဲမယ်လို့ထင်ပါလေစဉ်းစားကြည့်စဉ်းစားကြည့်เนาะ ဒါကသူကအရေးကုံတကယ်လို့ဂျုံဆုံလာပြီဆိုရင်တော့အသက်ကိုယ်သာဆွံ့မယ်သီလဘောတော့မဆွံ့ဘူးလို့ပြောတာနော်အဲ့တော့ဦးဇင်းတို့တရားသမားတို့နော်သီလနဲ့ဆောက်တည်လို့သီလကိုကျင့်လို့နော်အသက်နဲ့သီလနဲ့ထိတ်တိုက်တွေ့လာတဲ့အချိန်ဘယ်နှခါမှကြုံလို့မကြုံဘဲဟာစဉ်းစားကြည့်စဉ်းစားကြည့်နော်အေးအဲ့တော့ဦးဇင်းတို့တရားသမားတို့ကအသက်ဆွံ့ပြီးတော့သီလဆောက်တည်ရမယ်အနေအထားမျိုးဘဝမှာအလွန်တရာမှကြုံရခဲ့ပါလေ ဟုတ်တော့အသက်စွန့်နေဆိုတာထည့်လျှော့ပုတ်ပြီးတော့နည်းနည်းလေးစဉ်းစားကြည့်ကြရင်တော့အသက်စွန့်တဲ့အအနေထားမျိုးကိုတို့မကြင့်နိုင်ဘူးဆိုရင်တော့ဇီဝဥစ္စာနဲ့သီလာနဲ့ထိတ်တိုက်တွေ့တာမျိုးကတော့ကြုံရလိမ့်မယ်နော်ဟုတ်တယ်မို့လားအဲ့လိုကျုံလာပြီဆိုရင်ဇီဝကိုစွန့်တဲ့လားသီလာကိုစွန့်တဲ့လားဆိုဇီဝကိုစွန့်နေတယ်ဒါမဲ့လူတွေကတော့ဘာကိုစွန့်သွားကြတော့သီလာကိုပဲစွန့်သွားကြတော့ဟောအသက်နဲ့သီလာနဲ့ထိတ်တိုက်ရွေးခိုင်းတာမဟုတ်ပါဘူး အဲ့ဒီအနေအထားမျိုးကအလွန်တရာမှကျုံတော့ကျုံခဲဖြစ်မယ်လို့ထင်ပါတယ်။ဟုတ်လား။ကြည့်အဲ့ဒီအနေအထားမျိုးကြီးကိုမကျင်သုံးနိုင်အောင်တော်မှရှင်းပွားနဲ့အသက်နဲ့ထိတ်တိုက်အဲရှင်းပွားနဲ့သီလနဲ့ထိတ်တိုက်တွေ့လာပြီဆိုရင်သီလကိုတော့ရွေးချယ်တဲ့နေ။ဟုတ်တယ်မဟုတ်လား။နောက်ကျမ်းမာရေးနဲ့သီလနဲ့ထိတ်တိုက်တွေ့လာတာမျိုးရှိနိုင်တယ်။နောက်ကြောကြမ်းမှုနဲ့သီလနဲ့ထိတ်တိုက်တွေ့လာတာရှိနိုင်တယ်။တခြားတခြားသောကိုတံပိုးထားတဲ့တိပင့်တိပင့်အရာတွေနဲ့သီလနဲ့ထိတ်တိုက်တွေ့လာတာတွေရှိလာနိုင်တယ်။အဲ့လိုမျိုးရွေးဖို့ဂျုံလာပြီဆိုရင်တော့ဘာကိုရွေးတဲ့နေ။ တိလအို့ရွေးတင်တယ်ဒါမဲ့လူအများစုကတော့ပါကိုပဲရွေးချယ်သွားကြတာတော့ဒီပြင့်ဒီပြင့်သူတို့မြင်လို့တဲ့တံပေါ်ထားတဲ့အရာတွေကိုပဲရွေးချယ်သွားကြတာ哦အဲ့တော့ဥစဉ်ကအော်ဒီဥမာကအလွန်တရာမှအဆင်အံမြင်ပါတယ်ပေါ့ဒီလောက်ကြီးလူတွေမကျင်သုံးနိုင်တောင်မှเนาะစီပေါ်ဥစ္စာတဲ့တီလအို့ပို့တံပေါ်ထားမယ်ကျမရေထဲတီလအို့ပို့တံပေါ်ထားမယ်เนาะတခြားတခြားသောငွေကြေးကြောကြမှုဓာရီဓာရီထက်တီလအို့ပို့တံပေါ်ထားမယ်ရွှင်တောင်းเนาะလူသားတွေအနေနဲ့အလွန်တရာမှ အစစ်အတတ်မြင်マーရေလို့မပြောနိုင်မလား။နော်အဲ့ဒီအစစ်လောက်ဆိုရင်တော့မပြောဟုတ်ဒါတော်တော်တော်ပြီလို့တော်တော်တော်လှပြီလို့မပြောနိုင်မလား။ပြောနိုင်တယ်အေးအဲ့ဒါလေးကိုဦးဇင်းကပြောခြင်းだ။နော်အသက်နဲ့မလဲနိုင်တုံလည်းပဲជីវਾဥစ္စာနဲ့နော်လဲနိုင်သိနေပေါ့။ကြောချမ်းမှုတွေနဲ့နော်လဲနိုင်သိနေပေါ့။တခြားတခြားတော့အရာတွေနဲ့နော်လဲနိုင်သိနေပေါ့ဒီသီလကိုဟုတ်လားသီလကိုတံပို့ထားစီခြင်းလို့ပြောပြတာဟုတ်လား။အဲ့တော့ဦးဇင်းတို့ဒီနေရာမှာ အော <Brother> ်တီလကိုတံပေါ်ထားပြီးတော့ကျင့်သုံးတဲ့လူတယောက်ဖြစ်ကျင်တယ်ဆိုလို့ရှိရည်။တီလနဲ့ပြည်ုံလို့ရှိရင်ဘလို့အကျိုးကျေးဇူးတွေရနိုင်မလဲ။เนาะတီလပြည့်စည်သွားလို့ရှိရင်တော့ဘလို့အပြစ်အနာစာတွေဘလို့ဆင်းရဲဒုက္ခတွေကိုရင်ဆိုင်ရနိုင်တယ်လေ။เนาะတီလပြည့်စုံခြင်းရဲ့အကျိုးကျေးဇူးတီလပြည့်စည်ခြင်းရဲ့အပြစ်အနာစာဓာရီကိုအသေးစိတ်သိတဲ့။အဲ့ဒါမှမသာလင်တီလကိုတံပေါ်ထားပြီးတော့အရေးကြီးเนาะ လုံးကျင်အောင်ထိန်းသိမ်းတဲ့အနေထားကိုတရားဓမ္မတို့ဥရှင်တို့ရောက်နိုင်ပါဟုတ်လားဒါကြောင့်ဥရှင်တို့တီလာနဲ့ပြည့်စုံလို့ရှိရင်ဘလို့အโจကျေးဇူးတွေရနိုင်မလဲဆိုတာကိုဥရှင်တို့ပြောပြပဲเนาะတီလာမပြည့်စုံဘူးတီလာပြည့်စည်တယ်ဆိုရင်တော့ဘလို့အပြည့်အနာစားတွေရှိလေဘလို့မှညင်းလို့မရတဲ့လက်တွေ့လောကမှာကြုံရနိုင်တဲ့အနေထားလေးတွေကိုဥရှင်တို့ဥစားပေးပြီးတော့ပြောခြင်းနဲ့ပေါ့နော်တီလာရှိလို့ရှိရင်ရရှိမယ်အโจကျေးဇူးအဲ့တော့ဥရှင်တို့အင်္ဂုထုပါဠိတော်ပိ胜ကနိပတ်ထဲမှာ ဒီသီလာနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားကတော့လူသားတွေအနေနဲ့ဆိုရင်တော့အဋ္ဌကကတော့ငါးပါးသီလာပေါ့ဥရင်တော့ဒီသီလာပါဠိဌေးမှာမင်းကုန်စောဘုရားကြီးကတော့ရဟန်းတော်တွေနဲ ए, ့ပတ်သက်တဲ့သီလာတွေကိုအများကြီးဥစားပေးပြီးတော့ရှင်းပြတယ်ပေါ့တိုးတော့ဥရင်ကတော့နော်လူတွေကိုဟောပြတဲ့တရားဖြစ်တဲ့တွေ့ကြောင်းနော်လူတွေအနေနဲ့တရားတော်တွေအနေနဲ့ကိုယ့်ရေဘဝမှာလက်တွေ့ကြာကြနော်ကိုယ် ਨੇ တိုင်းရိုက်သက်ဆိုင်နေတဲ့ငါးပါးသီလာကိုပဲအဋ္ဌကဥစားပေးပြီးတော့ပြောခြင်း ਨੇ ပေါ့ ဟုတ်ရလားအဲ့တော့ဦးဇင်းတို့အဲ့ဒီအင်ကုံးထုတ်ပါဠိတော်မှလည်းပဲဒီငါးပါးသီလနဲ့ပတ်သက်ပြီးတော့ပဲမြတ်စွာဘုရားဟောတာ။เนาะသီလနဲ့ပြည့်စုံလို့ရှိရင်တဲ့အโจကျေဇုံကမျိုးရမယ်ပေါ့။အဲ့ဒီအโจကျေဇုံကမျိုးကဘာလို့လဲဆိုတော့နံပါတ်တစ်ကဟိုမမေ့မလျော့ခြင်းဆိုတဲ့အကြောင်းတရားကိုအရင်ခံပြီးတော့စီပေါ်ဥစ္စာတွေအစုလိုက်အပြုံလိုက်ရနိုင်တယ်လို့မြတ်စွာဘုရားဟောတယ်။အပမဒာတိကရဏเนาะမဟာတန်ဘောကေခန္ဓာအဓိကသတိ တဒီန so, ဲ so, ့နေတယ်ဆ really? well, we ိုတဲ့အကြောင်းအကြောင်းတိလရှိတဲ့ပုံကနော်မမိမလဲရောခြင်းတည်ဖို့တော့အကြောင်းအကြောင်းနော်အလွန်ကြီးကျယ်မြတ်မြတ်တဲ့ဥစ္စာအစုပုံကိုရနိုင်တယ်။နော်နောက်တစ်ချက်ကကလျာဏဂိတိတ္တတော်အဘုတ်ကိသတိအလွန်တရာကောင်းတဲ့ကြော်ဇောတဲ့တွင်နေလူလောကကြီးမှာပြတ်နိုင်တယ်။ကိုယ့်ရနာမည်ကောင်းပေါ့နော်။အဲဒါကိုကိုရနိုင်တယ်ပေါ့။နောက်တစ်ခုကပိတ္တတွေဈာတဲ့ကိုသွားတဲ့လာတဲ့အခါမှာအလွန်တရာမှာမျက်နှာပွင့်လင်းနေတယ်။ အမင်ကူဘုဒ္ဓမျက်တာမသားမရဖြစ်တယ်ဆိုတာမရှိဘူး။အလွန်တရာကြည်တေရှိတယ်ပေါ့။ရဲရင့်နေပေါ့။လိပ်ပြာလုံနေတဲ့အတွက်ကြောင့်သူ့ရဲ့မျက်နာဟာထေဝမှုရှိတယ်။လှတာမလှတာ!=မဆိုင်ဘူး။ကုရှင်တရားဖြူစင်တန်ရှင်းတဲ့ပို့ကိုဟာလူသားတွေမှာရဲရဲဝွံ့ဝံ့ရှိတယ်၊ကြီးကြီးလည်လည်ရှိတယ်။ဟိုအโจကြီးစုတွေကိုတိလာရဲ့အโจကြီးစုတွေကိုပြောတဲ့အခါမှာပေးတဲ့တော့ကနားထောင်ရင်းနဲ့စန့်ကျင်ပဲအပြစ်အနာစာကိုလည်းတခါတည်းမှတ်ခဲ့ရတော့ကောင်းမယ်ပေါ့။ သောတော်ကတီလာဤဆုံးလို့ရှိရင်စီဘာဥစ္စာတွေအများကြီးရနိုင်တယ်လို့ပြောတယ်။တီလာမပြည့်ဆိုရင်တော့စီဘာဥစ္စာတွေကရုပ်တည်းရဲ့အကုန်လုံးယျစီသွားနိုင်တယ်။တီလာရှိရင်တော့အလွန်ကြီးကျယ်တဲ့ဟိုကြော့သောသတင်းတန်ထွက်နိုင်တယ်လို့တီလာမရှိရင်တော့နော်ကိုယ့်ရဲ့အပုံနဲ့နေထွက်နိုင်နေပေါ့။ဒါကိုတခါတဲ့မြတ်စွာဘုရားကတော့အတွဲလိုက်ခေါ်တာပါ။ဟုတ်လားအโจကြီးသူရဲမဲ၅မြို့အရင်ခေါ်ပြီးတော့တီလာမရှိရင်နော်တွဲရှိရမယ့်အပြစ်အနာစာကိုလည်းဇက်တိုင်ခေါ်ရပဲ။ ဟုတ <T rib forums> ်လ <ge> ာ <ats> <res> းအခုအ <ra> ouais anyway ဲ့ဒါသုံးမျိုးရှိပြီเนาะအေးဒါကဥ ješ ကဟိုနားထောင်ရင်းနဲ့တရားကိုညံဖြန့်ပြီးတော့나ယူစီခြင်းတို့ဒါကိုဖြန့်ပြီးတော့ပြောတာဟုတ်ရဲ့လားနောက်ဥ ješ တို့လေးခုမြောက်အကျိုးကျေးဇူးကဘောရဲ့နောက်ဆုံးအချိန်မှာတိလာနဲ့ပြည်စုံနဲ့ပုပ်ကောဒါလူသားတရားအနေနဲ့ငါမသီလာကိုအဓိကဥတီပြောတာเนาะအမသီလာကတကယ်ပြည်စုံတန်ရှင်းစင်ကြယ်ပဲရှိလို့ရှိရင်အတ္တမုံလောကလံကရတိမွွီမွီជីជីလဲ့လေရေရေဝုံဝေါကောင်းကောင်းမွန်မွန်တရားပဲဗျ ဒါကလည်းရှောင်လို့မရတဲ့ဒီတေခြင်းတရားကိုအကောင်းဆုံးရင်ဆိုင်နိုင်ဖို့အတွက်တီလာသည်အာအကိုရအောင်တရားဆိုတာကိုနားလည်ရမယ်ပေါ့ဟုတ်လားအဲ့လိုဆိုရင်ဥရှင်တို့ငါးခုမြောက်အကြောင်းစီကျေးဇူးကတော့ကာယတ္တပေတာပရမရဏာနော်သူကတဲ့ဝိနိသူကတဲ့အလုံးကောင်းမွန်တဲ့ဘဝတွေနော်ခန္ဓာကိုယ်ပြည့်စုံပြီးတဲ့နောက်မှာအလုံးမြင့်မြတ်တဲ့ကောင်းမွန်တဲ့ဘဝတွေကိုရနိုင်တယ်ဆိုတော့ငါမျိုးမျက်စွာပြန်ဟုတ်တယ်ဟုတ်လားအဲ့ဒီတဲကဥရှင်တနေစိတ်ဝင်သားတာလေးတစ်ခုကပါလဲပြောတော့ ကလျာဏောကိတိတ္တတော်ဆိုရဲနော်ရှင်တို့ဒုတိယမြောက်အကျိုးကျေးဇူးနော်ကိုရှင်တရားကောင်းတဲ့ပုံကိုယ်ရဲ့နော်တည်င်းဟာအလွန်တရာမှုည်းတယ်ဆိုတာလေဟုတ်လားအဲ့ဒါကိုရှင်တို့ယေศ ్వర ဖျက်လက်ထက်ကနော်ရှင်အနန္ဒာကိုတော်မြတ်ကတခါမှသူစဉ်းစားအာစဉ်းစားလဲဆိုတော့သဗ္ဗေနတ်တို့နော်ဇန်တခုနတ်တို့တောင်းဇလပန်းနတ်တို့အလွန်မှု့ချိုင်တဲ့အနဲ့နေရှိတယ် နော်အဲ့ဒီအ nạn နေရဘလောက်ပွဲမွှေးမွှေးလေးအောက်ကိုပဲလေးသေးဆောင်ရကိုပဲသူတို့ရောက်ပြီးတော့လေးအောက်ကိုပဲအွေးစီနိုင်တော့နော်လေးအထက်ကိုအညာကိုပြန်ဆန်တက်ပြီးတော့မွှေးစီနိုင်တဲ့အ nạn ဆိုတာလောကမှာချိန်မှန်းရှိလည်သလားလို့ကျန်ကြပါမကသူစဉ်းစားဟုတ်လားအဲ့ဒီမှာစဉ်းစားပြီးတော့မြတ်စွာဘုရားကိုတောပြီတော့သူမေးတာအဲ့ဆိုဘုရားလေးရဲ့အထက်ကိုပြန်ပြီးတော့ဆန်တက်နိုင်လောက်အောင်နော်မွှေးပြန့်တဲ့ညံ့ဆိုတာလောကကြီးမှာရှိနိုင်သလားလို့မေးတော့မြတ်စွာဘုရားရှိနိုင်တယ်တဲ့ အဲ့ဒီအနတ်ကဘာလို့ဆိုတော့တူတော်ကောင်းနေရဲ့เนาะတိလာတိဟုတော့ရဲ့နတ်မယ်လို့ပြောဆိုပြအဲ့ဒီမှာဟောဟုတ်လားနပုဗ္ဗကံတော့ပဋိဝါဒမေတိနစန္ဒနတကရမန္တိကဝါเนาะစန္တကုဏ္ဏံလို့เนาะတောင်စလပဏ္ဏံလို့เนาะစပယ်ကျေယုံဏံလို့ဟုတ်လားနစန္ဒနတကရမန္တိကဝါအဲ့ဒီပန်းနှတ်နေဟာနပုဗ္ဗကံတော့ပဋိဝါဒမေတိနော်ပဋိဝါဒံလေညာကိုနအေတီမရောက်နိုင်ဘူး အဘလောမွှေးကြိုင်တဲ့ယနေ့နေပဲဖြစ်ဖြစ်လင်ညာတို့တို့မရောက်နိုင်ဘူးတဲ့နတ်ပုဗ္ဗကံတော်ပဋိဝါဒမေတိနသန္ဒနတကရမန္တိကာဝသတင်စကံတော်ပဋိဝါဒမေတိတပတိတာတပူရိသောပဝရတိတဲ့နော်ဘလို့အနတ်ကတော့ရောက်နိုင်လို့ဆိုတော့သူတော်ကောင်းတွေရဲ့ယနေ့ကတော့နော်အယတ်ဆယ်မျက်နှာလုံးကိုရောက်နိုင်တယ်။လင်ညာတွေမကဘူးနော် အတင်းစားတာမောပฏิဝါတမေတိဟောတူတူရောကောင်းနေရဲ့ယျနှံ့ကတော့နေရတ္တာကိုရောက်နိုင်တယ်။ဟုတ်လားအဲ့ဒီမှာမြတ်စွာဘုရားကစန္ဒနတက္ကရာဝပိဥပလံအထဝိတ္တိကိအေဒီတံဂန္ဓဇာတန်တီလကံတော်အနုတ္တရတော်ဒီကဓာတိပါဆက်ပြီးတော့ဟောတယ်အေဒီတံဂန္ဓဇာတန်ဖြစ်ပေါ်နေတဲ့ဒီအနတ်နေထဲမှာတီလကံတော်အနုတ္တရတော်ကိုချင်းတီလဒီဟုတ်တော့ယနှံ့ဒီသားလေအလုံးကဲစုံအထူးမြတ်စုံဖြစ်တယ်လို့အဲ့ဆိုဘုရားဟောဟုတ်လား ဒါကြောင့်ပြည့်တော်ပေါင်းသူတော်ကောင်းတို့တော့ဘဝမှာတော့ဥစ္စာပြည့်စည်အများကြီးမကြွယ်ဝတော့လည်းပဲကိုချင်းတိတ်ခါကြောင့်သူတော်ဘာတို့ရဲ့မြတ်နုံမှုတန်ဖိုးထားမှုတော့လေးစားမှုဆိုတာကိုရရရင်ဘဝမှာနေရတာအများကြီးအတိတ်ပဲမရှိနိုင်မလားရှိနိုင်တယ်เนาะဒါကြောင့်ဒီရှင်นางကလေးတွေကိုယ့်ရဲ့ဘဝမှာသင်ပြတ်နေဖို့အတွက်မလိုအပ်ဘူးလားလိုအပ်တယ်ဒီအနံ့ကိုလူတိုင်းလဲကြိုက်တယ်เนาะသူတော်ကောင်းတို့ရဲ့ရင့်သက်အထုသဖြင့်ဒီကိုချင်းတိတ်ခါ ကျူရှင်သန့်ရှင်းတယ်ဆိုတာကိုအကြောင်းပြုတ်ပြီးဖြစ်ပေါ်လာတဲ့ဒီတဲ့တဲ့စကားဒီအနတ်အလွန်တရာမှအနှစ်သာရရှိတယ်ဟော။တ ाने ပတ်သက်ပြီးတော့ဥရင်တို့တခုအပ်ပြီးတော့ပြောရင်တော့ကတော့မြတ်စွာဘုရားပရိနိဗ္ဗာန်စံခါနီးမှသွေးဝန်းတွေတွွာတာကိုပေးတဲ့ဘောင်တတော်တော်အလုံးသိတယ်เนาะ။အဲ့လိုမြတ်စွာဘုရားဝန်းတွေတွွာတဲ့အခါကျတော့မြတ်စွာဘုရားကိုလူနာလာပြီးတော့ပြုစုတာကဘယ်လိုလဲဆိုတော့တရားမင်းကလာပြုစုတယ်။နော်တရားမင်းကလာပြုစုတာ။ အပြ <ted> ုဆုံးတော့မျက်စွာဘရားကကြာမင်းကเนาะသူ့ရဲ့ခန္ဓာကိုယ်အရဘောကိုဆွန့်ပြီးတော့ဒီလူလူဖန်ဆင်းပြီးတော့လာတဲ့သဘောပါပဲမျက်စွာဘရားကိုလက်နဲ့နှိပ်တောင်းပေးတယ်လို့ပြောတယ်เนาะခြေစုံလက်နဲ့အဲ့ဒီမှာမျက်စွာဘရားကဘဇုံလို့မေးတော့သူတရားဖြစ်တဲ့အကြောင်းလျှောက်တော့လျှောက်တော့မျက်စွာဘရားကသင်တို့နဲ့ဒီမှာငါတို့လူသားတွေရဲ့အနတ်ဟာယူဇနာတရားလောကတောင်မှကုသေကောင်းဖို့ကိုလဲပင်ဆွဲထားတယ်လို့မျိုးနာတယ်လို့ဆိုတယ်ဒါကြောင့်ဘာဘုလိုလာတာတော့မလာနဲ့ငါ့မှာပြုစုမယ် အောင်ဆောင်မဲ့ယဟန်နေအများကြီးရှိတယ်လို့မျက်စွာဘုရားအမိန့်ရှိတာရှိတော့မျက်စွာဘုရားကိုဘယ်လိုရှောက်တော့ဆိုတော့တရားမင်းကအရှင်ဘုရားတဲ့အရှင်ဘုရားတို့ရဲ့တီလာယဉ်နာအလုံးတရားမှာမွှေးပြန်มาတယ်ပေါ့အဲ့ဒါကိုအရင်နှစ်တက်မျက်နိုးတဲ့အတွဲကြောင်းသူပါမျက်စွာဘုရားကိုလာပြီးတော့ပြုစုရတယ်ဆိုတဲ့အကြောင်းရှောက်ပြီးတော့မျက်စွာဘုရားရဲ့မစင်အိုးကိုခေါင်းမော်ကိုရွက်ပြီးတော့စွန့်နေတဲ့ဗေယဟန်ဘုမတ်သူအပြုစုမခံအဲ့ဒါမျက်စွာဘုရားရုံးကပျောက်သွားပြီးဆိုတော့မှာပဲ ပြန်သွားလားအဲ့ဒီမှာယဟန်တော်တွေကလည်းပဲအော်ဇာမင်းဟာလုံနိုင်ကလေးလည်းအလုပ်ကိုလုပ်တယ်ပေါ့ချီကျူးကြတာပေါ့။အဲ့တော့မြတ်စွာဘုရားရဲ့ပုံမှာဇာမင်းရဲ့ချစ်မြုံမှုမေတ္တာတွေဟာအလွန်တရာမှအကြီးတယ်ပေါ့။အဲ့လိုရှင်းတဲ့အခါကျတော့မြတ်စွာဘုရားယဟန်တော်တဲ့ဒါကလည်းပဲအကြောင်းရှိတယ်ပေါ့။ငါဘုရားဟာအဲ့ဒီဇာရဲ့ပုံမှာအလွန်တရာမှချီးကျူးများခဲ့တယ်ပေါ့။ဘာကြောင့်လဲဆိုတော့ဟိုဇာကတစ်ချိန်တုန်းကနော်သူတောတဗာမဖြစ်ခင်တုန်းကသူ့ရဲ့လက်သက်ကလည်းကုံတော့ပဲ။ ဟုတ်လားတသက်ကုန်တော့မယ်ဆိုတော့ဒါ၄ကိုစွန့်ရတော့မယ်ဆိုတော့သူအယမ်းကြောက်တယ်ပေါ့အဲ့ဒီမှာပြင်စသင်္ခါကိုရှေ့ကလွတ်ပြီးတော့သူမြတ်စွာဘုရားကြီးကတွားပြီးတော့ပြည့်တနာတွေမေးလို့မြတ်စွာဘုရားကအဲ့ဒီမှာအိန္ဒာတလာလှိုင်းတွေမှာသကပညာတုတ်တန်ဆိုတာကြီးကိုအသေးစိတ်ဖြေရှင်းပြီးတော့ဟောတယ်အဲ့ဒီအမေးဖြေတွေကိုနားလဲပြီးရောသကြားမင်းကအဲ့ဒီထိုင်းရင်းတဲ့တောတပံဖြစ်တယ်တောတပံဖြစ်ပြီးတော့ဘုရားကဆုတိပြီးတော့တေးတယ် သေးပ so is ြီးတော့အဲ့ဒီနာမှာထိုင်းရင်နေမဲ့တရားအတိတ်ပြန်ဖြစ်တယ်။ဘယ်သူမှတရားတည်သွားတယ်။ပြန်ပြီးတော့အတိတ်ဖြစ်လာတယ်လို့မသိဘူး။เนาะအဲ့ဒါဉပြိုလေးပြန်ဖြစ်သွားတယ်ပေါ့နော်။เนาะဥပြိုတဲ့တရားပြန်ဖြစ်သွားတယ်တဲ့။เนาะဒါမျိုးဆိုဗျာကြီးဂျီဇူးတရားကြောင့်သူတည်အပေလေးပါလို့လည်းဘယ်တော့မှကြားရကြအောင်မရှိတော့ဘူး။ဒီစည်းစိမ်ကိုလည်းသူမစွန့်လွှတ်ရဘူးပေါ့။ဒါကြောင့်မြတ်စွာဘုရားရဲ့ဂျီဇူးတရားတွေကသူ့ဘဝမှာအများကြီးရှိတဲ့အတွက်ကြောင့်သူကမြတ်စွာဘုရားကိုဒီလိုလာပြီးတော့ကြွကျတာဆောင်းရှောက်တာပေါ့။ အထူးသဖြင့်လည်းမြတ်စွာဘုရားရဲ့နော်သီလသမารိပညာဆိုတဲ့ဒီယနှံ့ကိုနှစ်တယ်လို့လဲတူလာခဲ့တာလို့ဒါသူကိုယ်တိုင်ပြောပြတဲ့စကားအောင်ဟုတ်လားဒါကြောင့်ပြည်တော်ပေါင်းတတော်ပေါင်းတို့ဟောလောကမှာလူအချင်းချင်းမျက်နှိုးကြတဲ့တန်မိုးထားကြတယ်ဆိုတာလေတကယ့်တကယ်ကတော့ဒီကိုချင်းတရားမကောင်းဘူးဆိုရင်တန်မိုးထားတဲ့သဘောမရှိနိုင်ပါဘူးဟုတ်တယ်မဟုတ်လားနော်ကိုချင်းတရားပြည့်စုံတယ်ဖြူရှင်းတယ်ရိုးသားတယ်ဖြောင့်မတ်တယ်ဆိုရင်လူတွေကတန်မိုးထားကြလာပဲဟုတ်လားဒါနဲ့ပသက်ပြီးတော့ အော်တရားမင်းရဲ့အနေထားလေးတွေကဟိုအရှင်တို့တန်ရုပ်ပါဠိတော်တွေမှာလည်းတစ်ခုတွေ့ရတာရှိတယ်။ဟိုယသိတွေเนาะတီလတ်တမာရီနဲ့ပြီစုံနဲ့အဲဇန်ပင်ညရတဲ့ယသိတွေကိုသူတွမ်းပြီတော့ရှ िख ုဦးကြတာရှိတယ်။เนาะအဲ့ဒီမှာဥရှင်တို့အသူရိမင်းကြီးကတော့เนาะယသိတွေကိုမယုံမသေးပဲဆက်ဆန့်တယ်။နောက်တရားမင်းကတော့ယသိတွေကိုယွရွသေးသေးပဲအခြေစိုးလဲနဲ့ပြုစုပြီးတော့သူတွားတယ်။အဲ့ဒီမှာလည်းပဲယသိတွေကပြောဘူးတယ်။ ဒါတို့ရည်အနဲ့နေဟာအလွန်တင်းတို့ нэт တွေအတွက်စိုးရွားတယ်ပေါ့။ဘာလို့ဒီလိုလာပြီးတော့တင်မြဲ့မြဲ့နုနုပြုစုရသလဲ၊ရှ िख ိုးရသလဲ၊လာရသလဲလို့မေးတော့လည်းတင်ရတိတို့ရဲ့ရဲ့ нэт ဒီတာဝိနတ် нэт ပြီထိတိုင်အောင်မှုပြန့်နေလို့ဒီလိုပြောဖို့တာလည်းရှိတယ်ပေါ့။ဟုတ်လား။ဒါကြောင့်ပိသက်ပေါန်းသံဃာတို့တိလာရဲ့အကျိုးကျေးဇူးတွေကအဲ့ဒီကလျာဏဂိတိတတ်တော်ဆိုတာလေးကိုအဲ့ဒါလို့မှတ်သားကြီးခြင်း ਨੇ ပေါ့။ဟုတ်လား။ပြီးတော့နောက်တစ်ခုဥရှင်တို့တိလာနဲ့ပတ်သက်ပြီးတော့ နော်ဣတိဥပါတိတော်မှာတွေ့ရတဲ့ဒုက္ခပတ္တနာဆိုရက်နော်သौတံလေးကအလုံးမမှတ်သားကြရအောင်လေအဲ့ဒီသौတံမှာမြတ်စွာဘုရားကညံနေကိုဘယ်လိုဟောပြထားလဲဆိုတော့ညံတော်တဲ့ဟောဒီလောကကြီးမှာကြော်ကြားမှုထင်ရှားမှုဆိုတာကိုရကြင်နေရွှေရင်တိလာကိုသာပြည်စုံအောင်ဖြစည်းပါပေါ့တစ်ချက်နော်နောက်တစ်ခုကဟောစည်းဝန်းဥစ္စာနဲ့ပြည်စုံခြင်းတည်းဆိုလို့ရှိရင်လည်းကိုချင်းတိလာကိုသာပြည်စုံအောင်နော်ဖြစည်းပါ နောက်တစ်ခုကဘဝခန္ဓာပြည့်စုံပြည့်တဲ့နောက်မှာနတ်ရွာလောကကိုရောက်ပြီးတော့ချမ်းသာခြင်းတယ်ဆိုရင်လည်းပဲတီလာကိုသာပြည့်စုံအောင်ဖြည့်စည်းပါလို့အဲ့တလောမြတ်စွာဘုရားဟောတာရှိတယ်။ဒါကအလွန်စဉ်းစားရအောင်လည်းเนาะ။ကြောကြားမှုကိုရခြင်းတယ်ဆိုရင်လည်းတီလာကိုသာဖြည့်စည်းပါ။စီးတဲ့ဥစ္စာနဲ့ပြည့်စုံခြင်းတယ်ဆိုရင်လည်းတီလာကိုသာဖြည့်စည်းပါ။နောက်တမလွန်လောကမှာကောင်းမြတ်တဲ့ဘဝကိုရခြင်းတယ်ဆိုရင်လည်းတီလာကိုသာဖြည့်စည်းပါ။ တိလရခေယမေราဝီပတေယနောတေယောဒုက္ခိပတန်တဝိတ္တမိတ္တလာဘင်္စပစ္ဆသတ္တိပမောဒနံအဲ့တော့မြတ်စွာဘုရားဒီကဒါလေးဟောတာ။အမမှုကိုပဲဖြစ်ဖြစ်စီစဉ်ဥစ္စာဘဝပဲဖြစ်ဖြစ်။ဝါပစ္စည်းပြီးတဲ့နောက်မှာလွန်ချမ်းသာတဲ့ကောင်းမြတ်တဲ့နှရဝလောကကိုရောက်ချင်လို့ပဲဖြစ်ဖြစ်။အဲ့ဒီအကျိုး၃မျိုးကိုလိုချင်တယ်ဆိုလို့ရှိရင်ဘာလို့အောင်တော်ကိုချင်းတိလလို့သာပြည်စုံအောင်စောင့်စည်းရမယ်ပေါ့။အဲ့တော့လူတွေနောက်တချို့ပြောကြတာရှိတယ် လွန်လေတွင်ကျင်းနေတဲ့စကားတစ်ခုဟောနော်။ဥမာမတောက်မဲနဲ့သီလမစောင့်နိုင်ဘူးလို့ပြောကြတာရှိတယ်။ဘလိုအနေထားမျိုးမှာဘလိုအခြေအနေကိုရှိရပြီတော့ဘလိုရှိရချက်နဲ့ပြောသလဲဆိုတာတော့မသိဘူး။မြတ်စွာဘုရားကတော့ဒီမှာအတ္တီလင်းပြောတာပဲ။စီဝဥစ္စာနဲ့ပြည်စုံခြင်းလည်းဆိုရင်ကိုချင်းသီလကိုစောင့်စည်းပါလို့အတ္တီလင်းပြောတာ။ဒါကဥရှင်တို့ဒေသနာတစ်ခုကိုနားတဲ့နေရာမှာ yeswa phi ye tat vinuta nyan ko ko ha phe tai tan thi yong chi mu shi de le so da paw ma mu di pi raw naw ko ye tia a paw ma tat wen ne na le de sait de ha a myaji kwacha ta nai da hau la da ga popo le na thong lai yin le be popo le be cha pi raw di lo be pi twa ma paw naw da a le ne tha pi raw na thong yin oh da ga de ge ko ma lwe de de ge ko mkan kan de နော်စကားပဲဆိုတော့အမြင်မျိုးနဲ့နားထောင်လိုက်မယ်ဆိုရင်ဒါကအရင်ကြီးလင်းလက်သွားတဲ့အခြေပဲမရှိဘူးလားရှိတယ်အဲ့ဒါလေးတော့ဦးဇင်းကပါးစည်းခြင်းလဲတော့သီလရဲ့အကျိုးကျေးဇူးတွေကိုပြောတဲ့နေရာမှာဒါဦးဇင်းတို့သင်ရမြန်ပြောနေတာမဟုတ်။မျက်မျက်စွာဘုရားတပ်မင်းရွတ်ညာကြီးကိုအသုံးချပြီးတော့ဒါကိုအစစ်အမှန်ဒါဒီတိုင်းဖြစ်လို့ဒီတိုင်းကိုပြောသွားတာဘာမှကိုယ်ကဆော်ရကတက်နေစရာအကြောင်းမရှိဘူးပေါ့ဟုတ်လားဒါကြောင့်ကြောချမှုကိုရခြင်းလေဆိုရင်လေသီလကိုဖြည့်စီရပဲ ရှိစဉ်ဥစာနဲ့ပြည့်စုံနေတဲ့ဆွေနဲ့တီလာကိုဖြည့်စီရပဲ။နောက်အနာဂတ်ကြီးမှာအလွန်ကောင်းမွန်တဲ့ဘဝကိုရချင်နေခြင်းလည်းပဲတီလာကိုဖြည့်စီရမယ်လို့ဒီတိုင်းအတ္တိအလင်းအမျက်စွာပြန်ဟောထားတာပေါ့။ဟုတ်လား။ဒါကတော့ဥဇင်တို့တီလာရဲ့နောက်အပေါ်ယံဆန်တဲ့အကျိုးစီးပွားလေးတွေလို့ပြောကြပါစို့။ပြီးပြီးတော့ဥဇင်တို့လင်းနေတဲ့အတိုင်းပဲနောက်တီလာရဲ့ဥပြီးတော့မြင့်မြတ်တဲ့အကျိုးစီးပွားကိုဆက်ပြီးတော့ဥဇင်ကပြောကျင်နေတာ။နောက်တီလာဆိုတာကတကယ်တမ်းက သမာဓိပညာတို့ရဲ့တရားအကြောင်းလို့အလုံးမှတ်သားပူပီးသား။နော်အဲ့ဒီအချက်လက်နဲ့ပတ်သက်ပြီးတော့ဥရင်တို့အင်္ဂုတ္တပ္ပလိရောပိ胜ကဏိပတ်မှာလဲဟောထားတာရှိတယ်။ဒသကဏိပတ်မှာလဲဟောထားတာရှိတယ်။နော်ပိ胜ကဏိပတ်မှာဟောထားတာတွေကလည်းပဲစိတ်ဝင်စားစရာကောင်းတယ်။ပါဟောထားတော့ဆိုတော့ယဟန်တို့တီလနဲ့ပြည့်ကြုံလို့ရှိရဲ့နဲ့။ဟောသမာသမာဓိဆိုတာပြည့်ကြုံသွားတယ်။တီလနဲ့မပြည့်ကြုံလို့ရှိရင်သမာသမာဓိဖြစ်ဖို့အတွက်အကြောင်းတရားချွတ်တဲ့တယ်။ က <cado> <sociedad> ိုချင်းတီလာမကောင်းလို့ရှိရင်တမသမတ္မာတိဆိုတဲ့အမှန်ကန်တဲ့တည်ငြိမ်မှုဆိုမရနိုင်ဘူးဟုတ်လားတမသမတ္မာတိအကြောင်းချွတ်တယ်လို့တမသမတ္မာတိမပြည့်စုံဘူးလို့ရှိလို့ရှိရင်ယထာဘုဒ္ဓညာဏတဒ္ဒနာလို့ဆိုတဲ့ဟုတ်သည့်အတိုင်းမှန်သည့်အတိုင်းတည်တဲ့ဉာဏ်ပညာဟာချွတ် delete သွားတယ်တဲ့တရားနာတော်နော်ဒီအပိုင်းကတော့စောစောကလိုလလကူကူတိဖို့မလွယ်ဘူးဟုတ်လားကိုချင်းတီလာဖြူရှင်လို့ရှိရင်တမသမတ္မာတိပြည့်စုံခြင်းရဲ့အကြောင်းတရား ကိုကြီးတ िला မဖြစ်ဆုံးရင်တမသမတ္တိအပြည့်စုံတယ်တမသမတ္တိမပြည့်စုံလို့ရှိရင်ယထာဘုဒ္ဓဉာဏတဒ္ဒနာဟုတ်သည့်အတိုင်းမှန်သည့်အတိုင်းမြင်တဲ့ညာချို့တဲ့သွားတယ်ဟုတ်သည့်အတိုင်းမှန်သည့်အတိုင်းမမြင်ဘူးဆိုလို့ရှိရင်မဖြစ်မှာတော့နှိပ်ပြာညာဝိရိဇ္ဇလို့ဆိုတဲ့ညင်းငွေတဲ့သဘောတော့တက်ဆွမှုกินတဲ့သဘောဒီလိုညာတွေကိုဆက်ပြီးတော့မရနိုင်ဟုတ်သည့်အတိုင်းမှန်သည့်အတိုင်းမသိတာ။ဝါခဏရဲ့အကြောင်းမမှန်ကန်ကန်မသိဘူးဆိုရင်ညင်းငွေတယ်ဆိုတာလည်းမဖြစ်နိုင်ဘူးတက်မတ်မှုกินတယ်ဆိုတာလည်းအဖြစ်နိုင်တယ် မ ཉ င်းဝေဘူးတက်မဲ့မှုမကင်းဘူးဆိုလို့ရှိရင်ဝိမုတ်တိလွတ်မြောက်တယ်ဆိုတာသူပ္ပနီနဲ့မှမရနိုင်ဘူးမလွတ်မြောက်ဘူးဆိုရင်သူကတူလွတ်မြောက်တယ်လို့ទីဖို့ဆိုတာဘလုံးမှမဖြစ်နိုင်ဟောအကြောင်းအကျိုးလေးတွေဆက်ပြီးတော့မျက်စွာပြန်ဟောတာဟုတ်လားအဲ့တော့ဘာလဲဆိုတော့အတိဘယ်ကတီလန်းနဲ့ပြည်ုံလို့ရှိရင်တမာတမာတိအမှန်ကန်စွာတည်နေမယ်မှန်ကန်စွာတည်နေမယ်ဆိုလို့ရှိရင်ယထာဘုဒ္ဓညာနာဒတနာလို့ဆိုတဲ့ဒီခဏဒီဘဝဒီလောကရဲ့အကြောင်းကိုမှန်မှန်ကန်ကန်သိတဲ့ဉာဏ်ပညာကိုသူရပဲ အဲ့ဒါဆိုလို့ရှိရင်နိဗ္ဗိဒာတာရီဟာပြုံးမွေးတာကောင်းတဲ့အနေဒါမဟုတ်ဘူးလို့တိတဲ့တွေ့ကြောင်ညင်းငွေတယ်ဆိုတဲ့သဘောဝိရိဇ္ဇာတက်မဲ့မှုခြင်းတယ်ဆိုတဲ့သဘောဒါကိုတွဲအတွဲလိုက်တွေ့ရပဲအဲ့ဒါဆိုရင်သူဟာဝိမုတ်တိဣတိတာကတဲ့သူဟာသူ့ရေစီဟာလွတ်မြောက်သွားနိုင်တယ်လွတ်မြောက်ပြီဆိုရင်သူဟာလွတ်မြောက်တယ်လို့လည်းတိတဲ့ဉာဏ်ကိုရမယ်ဟောအဲ့ဒီမှာဦးဇင်းရန်သဘောကြားတာကဥပမာထည့်ပြီးဟောတဲ့အချက်ကိုသဘောကြားတယ်ဥပမာကဘလို့ပြောနေတာလို့ဆိုတော့ဟိုတစ်ပင်တပင်မှာ အခိုင်အခက်အရွက်တွေပျက်စီးသွားတယ်เนาะအခက်အလက်အရွက်တွေပျက်စီးနေရဆိုရင်အဲ့ဒီသစ်ပင်ဟာအပွေးမပြည့်စုံဘူးတဲ့เนาะအရွက်တွေအခက်တွေအလက်တွေပျက်စီးသွားပြီဆိုလို့ရှိရင်အဲ့ဒီသစ်ပင်ရဲ့အပွေးဟာမပြည့်စုံနိုင်ဘူးသူအဒီအခက်အရွက်လေးတွေညာနဲ့မဟုတ်အပွေးကိုတည်ဆောက်ရတာလေဘောမောက်တယ်မဟုတ်လားအေးအပွေးမပြည့်စုံဘူးဆိုလို့ရှိရင်အခေါင်းမပြည့်စုံနိုင်ဘူးတဲ့အခေါင်းမပြည့်စုံဘူးဆိုရင်အကာမပြည့်စုံနိုင်ဘူးအကာမပြည့်စုံဘူးဆိုရင်အနှစ်လည်းမပြည့်စုံနိုင်ဘူးတဲ့အကုန်လုံးကဆက်ဆက်နေတာ အခက်အလက်နဲ့ပြည်စုံမှာအပွေးပြည်စုံနိုင်တယ်အပွေးပြည်စုံမှာအကာပြည်စုံနိုင်တယ်။နော်အခေါပြည်စုံနိုင်တယ်အခေါပြီးမှအကာအကာပြီးမှအနှစ်ဒီလိုသွားရတာ။အဲ့တော့ပြည့်တော်ဘောသူတို့ခေါင်းတို့ကိုယ့်ရဲ့တိတရားဓမ္မအတိညာဉ်ဓိဟူသောတိပ္ပံကြီးအနှစ်တည်ခြင်းတယ်ဆိုလို့ရှိရင်တိလာဆိုရဲအခက်အလက်ကစပြီးတော့မပြည့်စုံအောင်မလုပ်အောင်မလုပ်စောင့်စည်းရမယ်ထိန်းသိမ်းရမယ်။ဟုတ်ရတာ။အေးဒါကဦးဇင်တို့တိလာရဲ့ဟိုအလွတ်နဲ့ဆိုင်တဲ့နောက်ဆက်တွဲအကျိုးရလတ်တွေကို နာလေပြီတော့တိလားကူအလေးနဲ့ထားဖို့ပြောပြတော့တိလားမရှိရင်မတီញိန်နိုင်ဘူးမတီញိန်ရင်အမှတ်မတိဘူးအမှတ်မတိရင်မငင်းငွေဘူးမလွတ်မြောက်ဘူးဟုတ်လားတမဲမှုမกินဘူးမလွတ်မြောက်ဘူးဒီလိုသွားမှာနော်ဒါကြောင့်ပိသက်ပေါင်းတော့ဒါလေးလည်းမตายရပဲနောက်ဥရှင်တို့အင်္ဂုတ္တပါဠိတော်ဒတ်တကတိပတ်ထဲမှာရှင်းတနာကရဏီယသုတ်တံဆိုတာရှိတယ်အဲ့ဒါကတော့တိလားရဲ့အကျိုးစီးစုတွေကိုပြောတဲ့ဥရှင်တို့မကြမှာကြထည့်ပြီးတော့ပြောဖြစ်တယ်ပေါ့အဲ့တော့ဟောပုံလေးကအဲ့ဒီမှာလည်းပဲစိတ်ဝင်သားနဲ့ကြောက်တယ် ပြန်နေစားဟောတော်ဆုံးတော့တီလနဲ့ပြည်ရှင်နဲ့ပုံကူတယောက်တီးတဲ့နော်ငါရဲ့စိတ်တရားជីပါစီလို့သူတောင်းတเสียရအကြောင်းမရှိဘူးတီလနဲ့ပြည်ရှင်စိတ်ကជីကိုជីမယ်တဲ့ဒါကူတောင်းတเสียရလိုတဲ့အိတ်ရှလှုပ်ယူเสียရမလိုဘူးလို့ဆိုလိုတာတီလသာပြည်ရှင်အောင်လောက်လိုက်စိတ်ကជីမယ်စိတ်ကြည့်ရင်ဘာဖြစ်တော့ပာမောဇဝမ်းမြောက်မယ်တဲ့နော်အဝိပတိတာရဖြစ်ရင်ပာမောဇဝမ်းမြောက်မယ် ဝမ်းမြောက်ပြီးလို့ရှိရင်သူဘာဖြစ်မှာရော။ပမောဇာပြီးရင်ပီတိနှစ်သက်မယ်။ပီတိဖြစ်လို့ရှိရင်ဘာဖြစ်မှာရော။နော်ပတ္တမတိငြိမ်းအေးမယ်။ဒါတွေကဥစဉ်ကအချင်းချုပ်ပြီးတော့ပြောတာမျက်စောဖရကတော့တလုံးချင်းဟောတာပေါ့နော်။ဝမ်းမြောက်ပြီးလို့ရှိရင်စိတ်ကြည်လို့ရှိရင်ဝမ်းမြောက်ဖို့အတွက်တောင့်တစရာမလိုဘူး။အလိုလိုဝမ်းမြောက်ပဲ။ဝမ်းမြောက်ပြီးလို့ရှိရင်နှစ်သက်ဖို့အတွက်တောင့်တစရာမလိုဘူး။အလိုလိုနှစ်သက်ပဲ။နှစ်သက်ပြီးရင်လည်းပဲငြိမ်းအေးမှုအတွက်တောင့်တစရာမလိုဘူး။အလိုလိုငြိမ်းအေးပဲ။ငြိမ်းအေးတယ်ဆိုလို့ရှိရင်လည်းပဲချမ်းသာဖို့အတွက်တောင့်တစရာမလိုဘူး။စိတ်ထဲမှာချမ်းသာတယ် ဒုက္ခချမ်းသာပြီဆိုလို့ရှိရင်တည်ငြိမ်ဖို့အတွက်တောင်းတဆရာမလို့ချမ်းသာမှုရှိရင်တည်ငြိမ်မှုဆိုတာအလိုလည်းရောက်ဖြစ်တယ်။တည်ငြိမ်ပြီဆိုရင်ရတ္ထဗုဒ္ဓညာနာဒသနာဟောသောဒဃာဟဆက်လာတယ်။ဒါကတော့ပိုးပြီးတော့အသေးစိတ်ဆန်တဲ့တူကတော့ဓတကနိဘတ်ဆိုတဲ့အတိုင်း၁၀မျိုးတူကဟောတာ။နော်တည်ငြိမ်ပြီဆိုရင်ဘာလာမလို့ရတ္ထဗုဒ္ဓညာနာဒသနာမှန်ကန်စွာတည်တဲ့ညာန်ဆိုတာလာပဲ။မှန်ကန်စွာတည်လို့ရှိရင်နှိမ့်ဘိနာဝီရိဇ္ဇ အနိုင်ဝေးတဲ့သဘောတပ်မဲ့မှုကင်းတဲ့သဘောဒါတွေလာပဲအဲ့ဒါဆိုရင်ဝိမုတ္တိဝိမုတ္တိညာနာတဒ္ဒနာဆိုတာ၄ဆက်ပြီးတော့လာပဲလွန်မြောက်တယ်လွန်မြောက်မှုကိုတည်တယ်ဆိုတာ၄ဆက်ပြီးတော့လာပဲပေါ့ဒါကြောင့်ပြည်သူပေါင်းတော်တော်များများဒီအချက်လက်လေးတွေကိုအများကြီးသဘောပေါက်ထားဖို့မလိုဘူးလားဟုတ်ပါဘူးနော်ကိုယ့်ရဲ့ကိုချင်းတီလာဖို့တာနော်တကယ်ကိုဒင်ကြီးကြက်ကြီးကိုကိုယ်တိုင်ကျင်တဲ့အာရလောက်အောင်စောင့်သီးထိမ့်သိမ့်ပဲဆိုရင် တေ <anto> there, cliff, cliff, <ım> ာ်လည်းကိုကမကြမကြနှလုံးသွင်းဆင်ကျင်မယ်ဆိုရင်အလိုလျောက်စိတ်ရဲ့ဝမ်းပျောက်မှုတွေကြင်နူးမှုတွေနှစ်သက်မှုတွေတည်ငြိမ်မှုတွေ ਨੇ ကိုယ့်ရဲ့တရားအဆင့်အတိုင်းအမြဲတမ်းဆန်းသန်းမြင့်မသွားနိုင်ပါလာမြင့်သွားနိုင်တယ်။ဒါကြောင့်ဆောဖျာကိုတော်တိုင်းဟောတာပဲ။ဒါကြောင့်တည်လန်းနေပြည်စုံလို့ရှိရင်စောစောကပြောတာတွေကတော့ဇီဝအဥ္စရာတွေပြည်စုံနိုင်တယ်။ကြောက်ကြမှုတွေကိုရနိုင်နေတယ်။အဲ့ဒီဘဝเนาะနောက်ဆုံးပိတ္တိကြွားတဲ့သွားတဲ့အခါမှာတည်းရေရဲ့ရင်းရင်းရှိမယ်။အဲ့ဘဝရဲ့နောက်ဆုံးအချိန်မှာလည်းရေဝုန်းဝအောင်အဆုံးသတ်ရမယ်။ ပြန်ရဲ့ level အလွန်ကောင်းမြတ်တဲ့ဘဝတွေကိုရမယ်။ဒါတွေဟာလည်းပဲနောက်တတ္တဝါတစ်ယောက်တစ်ဦးတယောက်အနေနဲ့လိုလားတဲ့လိုလားတိုက်တဲ့เนาะအကျိုးတရားတွေလို့မဆိုနိုင်ဘူးလား။ဆိုနိုင်လေ။အခုနောက်ထပ်ထပ်ပြောတဲ့အကျိုးတရားကြတော့ဥပီးတော့နှဆိုင်မတော်ဘူးလား။နှဆိုင်သွားတယ်เนาะဘဝတန်သရာအတွင်းမှာဖြစ်ပေါ်တဲ့ချမ်းသာလောက်ကိုရည်ညွှန်းပြီးတော့ပြောနေတာမဟုတ်တော့အောင်။เนาะသောတာလုံးကပြောတာကဒီဘဝတန်သရာတွေမှာကျင့်နေရတဲ့အခိုက်အတန့်မှာတိလ္လပြိတော်ရဲ့အသတ်ရရာ အစဉ်ပြေးမယ်လို့ချုပ်ငုံပြီးတော့တုံးတတ်လို့များ होला ။နော်နေရီရောတီရောနော်ဒီဘဝကြီးရောနောက်ဘဝကြီးရောမလို့ပေါ့ပြစ်စုပါရောတန်တဲ့ရာရောမလို့ပေါ့အကုန်ပြစ်စုံလေပေါ့အခုနောက်ပြောလိုက်တဲ့အကျိုးစီးစုတဲကြတော့အဲ့လောက်တင်မကအောင်နော်ဒီလားရှိလို့ရှိရင်အတူကျုပ်ပြောရရင်တော့တမာတိရှိပြီးတော့ပညာရှိပြီးတော့နော်လွံ့မြောက်မှုနော်တက်မဲ့မှုกินမှုမက်ညာကိုညာဓာရီပါရပြီးတော့မသွနိုင်မို့လား။မသွနိုင်လေအဲ့ဒီထ í သွားတာ။ ဟုတ်လားဒါကြောင့်တီလာရဲ့အကျိုးစီးစုတွေကိုအ ਨੇ စုံအဲ့လောက်တော့တိထားဖို့မလိုဘူးလားလိုတယ်အဲ့တော့ဥစဉ်တို့တီလာရဲ့အကျိုးစီးစုတွေကိုနားထောင်ရင်းနဲ့အော်ပြည်ဆောင်ရင်တော့ဒီလိုအကျိုးစီးစုရမယ်ဆိုရင်မပြည်ဆောင်ရင်တော့ဒါနဲ့စန့်ကျင်ပဲအပြစ်အနာစားတွေကိုတို့တွေ့ရမှာပဲဆိုတာကိုလည်းပဲတခါတည်းဥစဉ်ကစဉ်းစားခဲ့လို့ဆိုတော့ကပြောဘူးလားပြောရဲနော်ဒါကြောင့်တီလာမပြည်ဆောင်ဘူးဆိုလို့ရှိရင်ဟောစန့်ကျင်ပဲအကျိုးတွေကစန့်ကျင်ပဲအပြစ်အနာစားတွေကရင်ဆိုင်ရမှာပဲဟုတ်ရဲ့လားရင်ဆိုင်ရမှာပဲ စီမအဥ္စာရီပြစီနိုင်တဲ့တော့မကောင်းတဲ့တည်နေထွက်မဲ့လူကြားထဲမှာเนาะအိမ်ဒီမရเนาะတိတ်ခါမရှိမျက်နှာအောက်ချပြီးတော့နေရတတ်တဲ့တေကာနေမှာတွွွွဝေတေရတတ်တဲ့ရုတ်ညက်တဲ့ဘဝတွေကိုကြောက်တာတတ်တယ်။စောစောကကြောက်ခဲ့တဲ့မြင့်မြင့်တဲ့တော့သမာရီတို့ပညာတို့စကန်းနေမှာတက်လှမ်းဖို့လည်းပဲအလံဝင်းနေတတ်တယ်။ဟောရကဒါကြောင့်ကုချင်းသီလာမရှိရင်เนาะရရှိမဲ့အပြစ်အနာစာတွေကိုလည်းစဉ်းစားတတ်ဖို့လိုတယ် ဒီညမှာဦးဂျင်းတို့ရွှေကျင်စလို့ဘရားကြီးပြောတဲ့စကားလေးတစ်ခုံပေါ့။ဆီမီးခွက်ကလေးများထွန်းထားတယ်ဆိုရင်အလွန်လှအရေောင်လေးလဲထွက်ပြီးတော့တောက်ပန့်။ငိမ့်သွားပြီဆိုရင်တော့ညှော်သောအလွန်နန်နေတဲ့။စလို့ကြီးကအလွန်ညံကောင်းပါတယ်။သူအလွန်ဥမာလေးတွေပေးတာအရမ်းကောင်းတယ်။ဆီမီးခွက်ကလေးကတောက်နေတယ်ဆိုရင်မသေးသေးဘူးမငိမ့်သေးဘူးဆိုရင်တော့အလွန်လှပတဲ့တင့်နေတော့ငိမ့်သွားပြီဆိုရင်တော့ ညောတော့နည်းနည်းတော်တော်ကိုအုပ်ထားရတဲ့တချို့အရာတွေဆိုလို့ရှိရင်ဒါပါလဲဆိုတော့တီလဟိုတင်စားတာပါတီလပြည်ဆုံးလို့ရှိရင်အလုံးတင့်တယ်တယ်ပေါ့ပျက်စီးပြီဆိုတာနဲ့အနန်းထွက်လာတယ်လို့ဒီလိုပြောတာဆန်းသားတယ်မကောင်းဘူးလားကောင်းတယ်เนาะဒါကြောင့်ပေးတဲ့ပုံစံဒါပညာရှိသူတော်ကောင်းကြီးတို့ရဲ့အစကားပေါ့เนาะနောက်တစ်ချက်ဦးဂျင်တို့ပြောရင်တာကဟောဒါကတော့လူငယ်တွေအတွက်နည်းနည်းရှင်းရွေးပြီးတော့ပြောရင်တာပေါ့เนาะတီလနဲ့ပတ်သက်ပြီးတော့ဦးဂျင်တို့เนาะ ဆရာကြီးနာနာတိမ့်တဲ့ရေးထားတဲ့စာအုပ်ထဲမှာဦးဇင်းတို့ဖတ်ရတာလေဟိုတုန်းကလေဒါလေးကိုဦးဇင်းထည့်ပြီးတော့ပြောခဲ့တယ်အောင်ခုလည်းပဲမကြန့်ရစ်စီခြင်းဘူးဒါလေးပေါ့အဲ့ဒါကိုဗာလဲဆိုတော့တီလဆိုတာမိပြတိုင်းများနဲ့တူတယ်လို့ဆရာကြီးရေးတာဟိုတုန်းကစစ်တင်မော်ဒစဉ်နော်ပြင်လဲလေးသွားပြီးတော့စည်ရည်လေ့ကျင့်အောင်အဲ့လိုစည်ရည်လေ့ကျင့်တဲ့အခါကျတော့နှိမ်မုံလေးတွေကလည်းကြာလာပြီးတော့ဝရဝါရဖြစ်နေတယ်အဲ့ဒါနဲ့ရှေ့လှန့်ကြည့်လိုက်တဲ့အခါကျတော့မီးယောင်မြန် မီးရောင်ရဲ့သူစီတယ်လား။အော်တင်မောတဆင်းဒီကိုလာနေတာလို့သူကထင်တာ။အမှန်စင်စစ်သူမြင်တဲ့မီးရောင်ကတင်မောတဆင်းသူ့တိလာနေတာမဟုတ်။တင်မောတဆင်းခုံမောင်းနေတာလည်းမဟုတ်။တော့ကန်းစက်မှာအန်တယ်ရှိလို့ဒီနားမလာခဲနဲ့ဒီနားလာရင်တော့တိုက်မိလိုက်ပဲဆိုပြီးတော့မီးပြတဲ့ကြီးဆောက်ထားတာအဲ့ဒီမီးပြတဲ့ကြီးကလင်းနေတဲ့အလင်းရောင်ကြီးပဲ။ဒါပေမဲ့သူကနှိမ့်နေကလည်းကြရနေတာဆိုတော့အဲ့ဒါကိုတခြားတင်မောတဆင်းကထုံကြည့်ထားတဲ့မီးရောင်လို့ထင်တယ်။အဲ့ဒါနဲ့သူကနှမ့်ပြီးတော့အဲ့ဒီကိုနော်ရေတာနဲ့နှမ့်ပြီးတော့အချက်ပေးလိုက်တာပေါ့။ တို့သင်္ဘောလာနေတယ်ဒါကြောင့် 20° ဆောင့်ပြီးတော့လမ်းဖယ်ပေးပါအဲ့လိုပြောတဲ့အခါကျတော်ဟိုကလည်းအကြောင်းပြန်သေးတဲ့တောက်လျှောက်တို့ကတော့ 20° ဆောင့်မပေးနိုင်ဘူးကောမင်းတို့ပဲ 20° ဆောင့်ပြီးတော့လမ်းရှောင်ပြီးတော့တွားလိုက်ပြောအဲ့တော့ဒီကလည်းစဉ်သင်္ဘောဆိုတော့တို့ကတော့လမ်းဖယ်ပေးမှာမဟုတ်ဘူးကောမင်း 20° ဆောင့်ပြီးတော့ပေးလိုက်တော်ဟိုကလည်းထက်ပြီးတော့ပြန်လာတယ်တို့ကတော့ဆောင့်မပေးနိုင်ဘူးမင်းတို့ပဲအဲ့ဒါ 20° ဆောင့်ပြီးတော့ဒီနားကတိမ့်ကော ဒါတည်းအရဆီတူတော့ကြိုက်မင်းစောင်းမပီးရင်တော့ငါတို့ကတော့ပြည့်ရလိမ့်မယ်ပေါ့စစ်တင်မိုးဆုံးအဲ့တော့ဟိုကလူကကြိုက်ပြစ်ခါမှပြည့်ရော်တော့ကလည်းမီးပြားလိုက်ပဲလို့ပြောတယ်တဲ့အဲ့တော့မီးပြားလိုက်ဆုံးမှာတော့သူ့ဝင်းတိုက်လို့မရဘူးသူကစောင်းပီးလို့လည်းရတဲ့ကိစ္စမဟုတ်ဘူးသူ့တိုက်မီမှာဆိုရင်တော့ဘာလို့အောင်လို့ဟွာပဲရှောင်သွားတော့တော့ပြောကြည့်နေတာကဘာလို့လဲဆိုလူသားတယောက်အနေနဲ့ဒီငါးဘာသောကုကျင်းတိုက်ခါဆိုတာကနော်ဝင်ပြီးတော့တိုက်လို့မရအောင်သူ့ဘက်ကအ Ciò တင်းလို့လို့မရအောင်ဒါကအန္တရာယ်ရှိတယ်ော် ဒါကိုလွန်ကျူးမိမယ်ဆိုရင်အန္တရာယ်ရှိတယ်ပေါ့။ဝင်းပြီးတော့တိုက်မိမယ်။တိုက်မိရင်အကုန်ပြေရှင်းမယ်။အဲ့တော့တကယ်စင်စစ်ဥစဉ်တို့စဉ်းစားကြည့်တယ်ပေါ့နော်။ငါးပါးသီလကိုဖောက်ဖျက်တယ်ဆိုတာကတကယ်တန်းကတတ္တလောကကြီးကိုဒုက္ခပေးတာ။တနည်းအားဖြင့်ပိုးပြီးတော့ရှင်သီးတဲ့သက်ကလုံးနဲ့ပြောရမှာစိုးတက္ကတလောကကြီးကိုဖျက်ဆီးတာပဲ။သူများသက်သက်တယ်။ဒါအတက်ကိုတောင်းရန်ရှာတော့နော်။တတ္တပ라인တတ္တပ라인ကိုအတက်ကိုညံ့လို့တယ်နော်။ သူမ um e no, oh, no, ြတ no, ်ဖြည့်စီမတရားယူတယ်။ပိုင်းဆိုင်မှုဆိုတာလူသားတွေနဲ့ဒုတိယအသက်လို့တောင်ဟိန္ဒူဘာသာကတော့ပြောတာပဲ။အဲ့ဒီပိုင်းဆိုင်မှုကိုဖြည့်စီတာတော့အိမ်တော်ကြီးဖောက်ပြန်တယ်။ဒါအလွန်ရည်ပါတဲ့ဟိုစံသာဒုက္ခကိုဖြည့်စီတဲ့အတွေ့အကြုံတစ်ဖက်သားမှာအများကြီးစိတ်ဒုက္ခရောက်နိုင်တော့။အဲ့ဒီကုကျင်းတရား၅ပါးတိလာကိုတစ်ခုချင်းစဉ်းစားကြည့်တော့လိညာတယ်။ပဝွင့်ရှင်မှာရှိတဲ့လူတွေရဲ့ယုံကြည်မှုကင်းမဲ့အောင်လုပ်လိုက်တာတော့။ တဖက်လူကကို့ကြောင့်မလို့သူ့ရဲ့ယုံကြည်မှုလေးကိုပုံမှန်ကောက်မြတ်တဲ့စိတ်ပထားနိုင်တော့လိမ်မန်းသေးတယ်။အဲအယက်တည်တာတောက်စားမယ်။ဒါကပို့တော်ဆိုးသေးတယ်လို့ဥစဉ်ထင်တာ။ဒီအယက်တော့တဲ့ကိစ္စ။ဒါပေမဲ့ငါမသိလားထဲမှာတချို့ကဘဇုကူမှဒါကနှောက်ရှက်နေတာမဟုတ်ဘဲကိုကကိုပတ်စံရှိလို့တောက်တယ်။ဒါမှမဟုတ်ကိုကကိုတောက်ပြီးတော့ညင်ရင်လေးနေတယ်။ဘဇုမှမထိခိုက်ဘူးလို့အချောင်းပြက်ပြပြပြီးတော့တောက်ကြတဲ့လူတွေလည်းရှိတယ်ပေါ့။ဒါပေမဲ့ထိခိုက်မှုကတော့ရှိပါတယ်။မရှိဘူးမဟုတ်ဘူး။ ဒါပေမဲ master master ့လူတွ master ful master ful ေဆိုတ so, ာကကိုယ်လုပ်ချင်နေဆိုရင်အကတိတွေကလိုက်ကြတာလေအဲ့တော့ဒီငါးပါးသောကုကျင်တရားကိုတည်တည်ချာချာစဉ်းစားမယ်ဆိုလို့ရှိရင်လောကကြီးကိုနှောင့်ရှက်တာဖြစ်ရှိတာဒုက္ခပေးတာဒီလိုမျိုးပြောနိုင်မို့လားပြောနိုင်တယ်။အဲ့လိုဆိုရင်ဥရှင်တို့တဏှီတိတ္တံပါကဆိုတဲ့ဒေသနာတော်အရသူတော်အစွန်းကိုတော့ຢရှီမှာပဲသူများဒုက္ခပေးတယ်ဆိုရင်ကိုယ်ဒုက္ခရောက်ရနိုင်မယ်။ကိုယ်ဒုက္ခမရောက်ဖဲနဲ့သူများကိုဒုက္ခပေးလို့မရအောင်ကိုယ်ဒုက္ခ အရောက်မခံမင်းနဲ့သူများကိုဒုက္ခပေးလို့တကယ်တန်းကမရနိုင်ဘူး။တာဝန်အားလည်းလိုတယ်။တော့တချို့ကသီလဆောင်စည်းတယ်ဆိုတာကဟိုအပေါ်ရန်ကြည့်ရင်တော့ဟိုတစ်ဖက်သားတတ္တဝါတွေအဲ့အတွက်ပဲအဓိကဟိုကိုယ့်ကိုယ်ကိုထိမ့်သိမ်းနေလို့ထင်တယ်ရှိတယ်။အဲ့ဒါလည်းဟုတ်တယ်။ဥပီးတော့လက်ဆိုင်တာကကို့အတွက်ကိုယ်လည်းကိုထိမ့်သိမ်းတာ။မထိမ့်သိမ်းရင်သူတို့ကိုထိခိုက်စေသလိုကို့ကိုလည်းထိခိုက်မယ်။အဲကို့ကိုထိခိုက်ကြတော့လူထိခိုက်တာကြတော့လူတွေဟာမြင်နိုင်ခဲ့ပေါ့။ဟုတ်ရတာ။ ဒါကြောင့်ပိဋကပေါင်းတို့တော်အောင်တို့ဒီကိုချင်းတိလကိုတတ်နိုင်တယ်များမလုပ်ကြဖို့လိုတော့စောင့်သေးကြဖို့ထိန်းသိမ်းကြဖို့လိုတယ်ဒါပေမဲ့မြားတော်ချင်းတော့လူလောကကြီးဟာเนาะခက်အဆက်ဆက်ဆိုရပါစို့ဒီခက်ကတော့ပို့ပို့ပြီးတော့ဆိုးလာတာပေါ့နော်လောဘဒေါသမောဟများလာတဲ့ခက်ဒါဆုတ်က္ကကလနော်ဟိဒီဥတ္တပတ်တဖြည်းဖြည်းနေလာတဲ့ခက်ဆိုတော့ဘာဖြစ်လာအောင်ဆိုကိုချင်းတရားပိုင်းဆိုင်ရာကတော့အယံအားနေလာတော့ဟိုတနေ့ကတော့စာလေးတဘုတ်ဖတ်ရတယ်ဒါနာကောင်းမှုတွေတဲ့အယံကြည့်ကြတယ်ပေါ့ วจินတို့ဒီနိုင်ငံမှာဘာဝန္တာတရားတွေလည်းအញ្ញကြိုးစားအထုတ်ကြရတယ်ဗောရိတ်တာတွေမှာလူဖြိနေတာပဲများတယ်ဗောဒါပေမဲ့ကိုချင်းတီလာကိုကြိလိုက်တော့အញ្ញအာနေတာကိုတွေးရတယ်တဲ့သူထောက်ပြတာတွေရတယ်ပဲတဂဠမဆဆိုပို့တိมาဗောနော်လူတွေဟာအချင်းချင်းမယုံရဘာလို့မယုံရတော့မယုံသမ်းလို့မဖြောက်မတ်လို့ကိုချင်းတီလာမရှိလို့မယုံကြည်တာဟောတယ်မဟုတ်လားဒါကြောင့်တီလာကိုကြာတော့အသက်နဲ့လဲရမယ်လို့ဘုရားလောင်းကဒီလိုဥမာပေးတာနော် ဒါဒီညမှာဦးဇင်တို့ကိုချင်းတိလာတွေပြည့်စည်နေတယ်ဆိုတာနဲ့ပတ်သက်ပြီးတော့ဟိုဇန်ကင်းဆရာတော်ဘုရားကြီးပြောတဲ့ဥပမာလေးရှိတယ်။နော်ဟိုတုန်းကနိုင်ငံတော်ဝန်ကြီးချုပ်ဦးနုကနော်တတ်တော်ရှင်ဇန်ကင်းဆရာတော်ဘုရားကြီးကိုရောက်တယ်။ဆရာတော်ကြီးကအလုံးကြီးညိုတဲ့အကောင်းပါလားတတ်တော်ယာကျော်နေရတယ်ပေါ့။ဆရာတော်ကြီးကပြောတော့ဆိုတော့နော်တခါတုန်းကပြောဘူးတဲ့ဥပမာလေးတွေမှတ်မိသေးလားလို့မေးတယ်တဲ့ဝန်ကြီးချုပ်က။ဘာလို့ဘုရားဆိုတော့ဆံတုတ်တုံးဥပမာလေးလို့ပြောတယ်တဲ့။ အဲ့စံတုသုံးတုံးကဒီစံတုသုံးတုံးမှာတထုကဒါကယဟန်းနေအတွက်ကြီးညွှန်းနေပေါ့။နောက်တထုကတော့တိုင်းပြည်ကိုအုပ်ချုပ်တဲ့နောက်အစိုးရတွေကိုကြီးညွှန်းနေအောင်။တထုကတော့တိုင်းသူပြည်သားကိုကြီးညွှန်းနေပေါ့။နောက်အကိုခွဲခံတဲ့သူတော်ကောင်းအကြီးခံတဲ့ပုဂ္ဂိုလ်အတိုင်းဝိုင်းကတထုဟုတ်လားအုပ်ချုပ်သူလူတန်းစားကတထုနောက်အုပ်ချုပ်ခံတိုင်းသူပြည်သားတွေကတထုအဲ့ဒီစံတုသုံးတုံးကိုနောက်ထည့်ပြီးတော့အတူတူပြုတ်လိုက်မယ်။ အသေ <laughs> <laughs> းလေ <laughs> းရ well ှ <laughs> er ိတဲ့အုပ်စုကစံတုံးနတ်စီဆိုပြီးပြောလိုက်မယ်။နော်သုံးတုံးသလုံးပြုတ်တာပြီးတော့ဖွင့်ကြည့်တယ်တထုံးမှမနဲ့ဘူးတဲ့။တထုံးမှမနဲ့ဘူးလို့ပြောတယ်ဆတော်ကြီးကအဲ့တော့ဝန်ကြီးချုပ်ဦးတို့ကဗာပြောလို့ဆတော်အဲ့လိုဆိုရင်တပည့်တို့ခန္ဓာသေးတာပေါ့ဗျာတပည့်တို့ကြီးပဲအပြစ်တင်ခံရရတယ်လို့ပြောတယ်တဲ့ဟုတ်လား။နော်လူတွေကသတို့ကြီးအပြစ်တင်ပြောတယ်တော့အစိုးရကြီးပဲအပြစ်တင်ညားတာပေါ့နော်။ဒါပေမဲ့တကယ်တမ်းကတော့ဆတော်ကြီးပြောတဲ့ဥမာထဲမှာတထုံးမှမနဲ့ဘူးလို့ပြောတယ် ဒါကြောင့်ဦးရှင်တို့စက္ကံပုံတစ်ခုကြံရည်တာပေါ့။နော်ဘုံကြီးရလူလူဟာဘလူတဲ့။ကြားဘူးတယ်မဟုတ်လား။အားရရဘုံကြီးရလူလူဟာဘလူတဲ့။အဲ့ဒါပါကိုညွှန်းညားကိုချင်းတီလာတွေအားငယ်လာတဲ့အနေထားကိုညွှန်းညားဟုတ်လား။ဒါကြောင့်ပိသက်ပေါင်းသူတို့ကောင်တို့နော်ကိုချင်းတီလာရဲ့ဒီအချိုးများပုံပြည့်စုံလို့ရှိရ။နော်မပြည့်စုံလို့ရှိရင်အပြစ်အလွန်ကြီးပုံကိုနားလည်ပြီးတော့ကိုချင်းတီလာကိုထိန်းသိမ်းကြဖို့မလိုဘူးလား။လိုတယ်။အဲ့တော့ဒီနေ့မှဦးရှင်တို့ အကိ <laughs> <laughs> <f dragging> ုကြီးတိလာကိုအသက်နဲ့လဲပြီးတော့ထိမ့်သိမ့်နဲ့เนาะဥမာတာရကလေးတခုဒါဦးကြီးတို့ထည့်ပြီးတော့ပြောခြင်းတယ်အဲ့ဒါကဘာလဲဆိုတော့ဟောပေးတဲ့ပေါတူတော်ကောင်းတို့အလုံးဂျာပူနာဝါရှိတာတဲ့အကြောင်းအရာတခုပါပဲเนาะဇကြီးဆေွယ်ထဲကဗုရိဒ္ဓဇတ်ဆိုတာဂျာပူတယ်မဟုတ်လားဟုတ်ဗုရိဒ္ဓဆိုတာကဘုရားလောနဂါမင်းပေါ့เนาะသူ့ရဲ့နာမည်မူရင်းကဓဋ္ဌအဲ့ဒါကိုနောက်တော့သူ့ရဲ့ဘာကမဲတော့နဂါမင်း ਨੇ မဒေဇာမင်းကြီးကိုလိုက်တော်တဲ့အခါကျတော့နော်တရားမင်းမှာကြုံရဆုံရတဲ့အမှုတွေပြဿနာတွေကိုသူကရှင်းရှင်းပီးတယ်လို့ပြောတယ်အဲ့ဒီဘုရားလောင်းတထာနဂါးနဂါးကညံပညာအလွန်ကြီးတာညံပညာအလွန်ကြီးတဲ့အတွက်ကြောင့်တရားမင်းကအော်မောင်တထာရဲ့ပြညာကတော့မြေကြီးလောက်ရှိတယ်ပေါ့။အော်မြေကြီးလောက်ကြီးကျယ်နေနေတယ်ဆိုတော့သူ့ကိုသားမို့ဗုရိတထာနော်ဗုရိဒ်ဗုရိဆိုတာမြေကြီးပေါ့။သူ့ရဲ့နာမည်ရှိမှာအဲ့ဒီမြေကြီးဆိုတာလေးထည့်ပြီးသူ့ကိုနာမည်ပေးတာ။ နောက်တော့ဥရှင်တို့အဲ့ဒီဘုရားလောင်းကမစဉ်းစားလဲဆိုတော့ဟိုသူတို့ငကားတွေကနှစ်မျိုးငကားတွေဆိုတော့စီစဉ်အလွန်ကြီးတယ်ပေါ့။အဲ့တော့နက်ပြီမှာငကားပြီမှာဥပုတ်တီလာစောက်တရားတန့်ရှင်းဖို့တိတ်မလွယ်ဖို့ရှင်เจပြဖို့အယံခက်ခဲတယ်။ဒါကြောင့်ငါလူပြီသွားပြီတော့တီလာစောက်တည်မယ်ဆိုပြီးတော့သူ့အတိတ်ထံပြီတော့လူပြီလာတီလာစောက်တည်တာ။အဲ့ဒီမှာဥရှင်တို့ဘာနဲ့တွေ့တော့ဆိုတော့နပုံလားတစ်ယောက်နဲ့တွေ့တွေ့တဲ့အခါကျတော့ဘုရားလောင်းကဒီပုံလားကတော့ အဘောအနှောင့်အယှက်ပေးရင်တော့ဒုက္ခပဲ။ဒါကြောင့်မင်းငါကိုအနှောင့်အယှက်မပေးပါနဲ့။မင်းရခြင်းတဲ့စီးစင်ဘယ်စီးစင်ဘာတွေပဲရခြင်းရခြင်းမင်းငါငါပေးပါမယ်ပေါ့။အဲ့လိုပြောတဲ့အခါကျတော့ကောင်းပြီဆိုတော့အဲ့ဒီပုံနာကဒီတိုင်းပဲသွားတာပေါ့။နောက်ခဏနေတဲ့အခါကျတော့အဲ့ဒီပုံနာကတော့အလံပဲပုံနာတစ်ယောက်နဲ့တွေ့တယ်။အဲ့ဒီအလံပဲပုံနာကတော့ဘာရလာတော့ဆိုတော့နဂါးတွေအုံပြူတယ်ပရမညာတလုံးကိုရလာတာ။ နဂါးတွေကြောက်တဲ့မန္တန်ကိုသူကယွတ်တဲ့အဲ့အတွက်ဂျောင်းနဂါးတွေကထွက်ပြေးတဲ့အခါကျတော်အဲ့ဒီဗရမညာကကြမ်းနေတော့အဲ့ဒီဗရမညာကိုသူကယှလာတာယှလာတဲ့အခါကျလက်အဲ့ဒီဗရမညာလေးမြှောက်မြှောက်ပြီတော့လာတော့ခုနတုန်းကဘုရားလောင်းနဂါးမင်းကိုတွေ့ခဲ့တဲ့ပုံနာကနော်တွေ့ခဲ့တဲ့ပုံနာကအဲ့ဒီဗရမညာကိုလိုချင်တာလိုချင်တဲ့အခါကျတော့အဲ့ဒီဗရမညာကိုငါပေးပါဗော။အာငါဒီဗရမညာကိုရခြင်းလည်းရှိရင်တော့နဂါးတောင်အောင်ရှိတဲ့နေရာကိုငါ့ကိုညွှန်ပြနိုင်မှာစွင်တော့မင်းကဗရမညာပေးမယ်။ ဟိုအလံပဲပုံနာကဗြဒျမားမလူကျင်ဘူးသူကငကားပဲရချင်းတာအမှန်ကဒီငကားမင်းနဲ့တွေ့ခဲ့တဲ့ပုံနာကငကားမင်းကသူ့အကြောင်းလို့သူများကိုပြောပါဆိုလို့သူ့ကိုစီရင်ချမ်းတာတွေဘာလို့ပေးပြီးတော့သူ့ကိုအကြကြီးပြူပြူထားကျေးဇူးရှိတယ်သူများကိုမပြောအောင်လို့သူတီလာဆောက်တည်တဲ့နေရာမှာအနောက်ရှေ့မဖြစ်အောင်လို့ပေါ့ဒါပေမဲ့သူကဗြဒျမားကိုလူကျင်တဲ့ခါကျတော့ငကားမင်းရဲ့ကျေးဇူးတရားတွေကိုသူမေ့သွားတယ်အဲ့ဒါကြောင့်မလို့ရော့ငကားရော့ဗြဒျမားဆိုတာအဲ့ဒီရာနဲ့လာအောင်သူကဗြဒျမားကိုရချင်းတာ ဘုရမင်းရှ mm ိတ hmm. ဲ့ပု so ံသားကနဂါးကိုရခြင်းတာအဲ့ဒီမှာသူဗရမားကိုယူပြီးတော့နဂါးကိုပြတာဒါပေမဲ့ဗရမားကလည်းပဲသူနဲ့မတန်တဲ့အခါကျတော့မြေကြီးထဲဝင်သွားတယ်လွတ်ကျပြန်ရောမိချွေလဲစုံနေဗရမားလဲသူမရအောင်အဲ့ဒီမှာအလံပဲပုံသားကတော့ဘုရားလောင်းကိုတွေ့တဲ့အခါကျတော့အကြီးအကျယ်နှိမ့်ဆက်တာပဲတပည့်ဘုရားလောင်းက"သူတို့အဲ့လိုတိုင်မင်းနေတာတွေကဆာအကုန်ကြားတယ်""ဒါဒေါသဖြစ်တယ်ပေါ့"ဒါပေမဲ့ဒေါသဖြစ်လို့ငါတကယ်လို့သူတို့ကိုကြိလိုက်မယ်ဆိုလို့ရှိရင်အကုန်လုံးကဖွဲ့ပြတယ်လို့မော့စာခြေပြီးတော့အကုန်လုံးပြာကျသွားမယ်အောင် ဒါကြောင့်မာသူတို့ကိုကြိလိုမဖြစ်ဘူးဆိုတော့မျက်လုံးကိုဇုံမိထားတယ်တဲ့အဲ့ဒါနဲ့မျက်လုံးကိုဇုံမိထားရုံနဲ့စိတ်မချလို့ခေါင်းကိုအခွေချားတဲ့ထိုးထားတယ်တဲ့ကြိမိလို့ရှင်သူတို့ဒေသွားရင်သူတီလာပြက်စီးမှာဆိုတော့အဲ့ဒါနဲ့တခါတည်းဒိတ်ထန်လိုက်တယ်အဒီပုံနာကတော့သူ့ကိုဖမ်းတော့မှာပဲဆိုတော့သူသိတယ်အဲ့ဒါနဲ့သူဘလို့ဒိတ်ထန်တော့ဆိုတော့ငါတေးခြင်းတေပစီငါရဲ့အရေးကွန်ကိုဆုတ်ပြီးတော့ယူခြင်းလဲယူပစီဒါမှမဟုတ်အယိုးကိုထွင်ပြီးတော့ယူခြင်းလဲယူပစီဘလို့ပဲလုံလုံ ငါဒီတီလာဝရလုံးမပဲပျက်စီးเสียရဘူးငါရဲ့အသက်ကွစွန့်မယ်လို့တခါတည်းအဓိဋ္ဌာန်လိုက်တယ်တဲ့။နော်အဲ့ဒါနဲ့အဲ့ဒီအလံမဲ့ပုဏ္ဏကာသူ့ကိုကောင်းကောင်းဖမ်းအမ့်ပြီးတော့တခါပြဇက်ကိုဖြဲပြီးတော့တဲတဲမှာအလွန်ပြင်းတဲ့ဆေးတွေထုပ်တယ်လို့ဆိုတယ်။အာဒုက္ခဒုက္ခရှိတာပေါ့နော်။မန္တန်လေးလည်းရွတ်တယ်နော်။နားကိုတန်းချွန်းနဲ့ထိုးသလိုမျိုးခံရခက်တယ်။အဲ့ဒါနဲ့အမိကနေခြင်ပြီးတော့ပြဇက်ကိုဖြဲပြီးတော့ခါချတဲတဲမှာစားထားတာတွေပြုတ်ကြအောင်ပြီးတော့တခါတည်းပစိုးလျှော်တယ်သူ့ကိုထုတယ်တဲ့။ အကုံလုံးအဲ့ဒါအမိရရနေခေါင်းထိတောင်းအတက်နေအကုံလုံးသူ့ကိုအားနေတောင်းအောင်လှုပ်တာအဲ့ဒါကိုကြိတ်မိတ်ပြီးတော့သူတေးခန့်လည်းမျိုးလုံးကတော့သူဖွင့်လို့မရအောင်မျိုးလုံးဖွင့်လိုက်ရင်သူတေးပါတော့ဒေါသကဟိုယုတ္တိရတားလို့ရချင်းမှာရမယ်ပေါ့နော်သီလဘောဒါမပြည့်စည်အောင်ထိမ့်သိမ့်ပိုးကလွှဲမှာဒေါသကိုတားဖို့ဆိုတော့တော့အရင်ကြီးလွှဲဘုနော်စိတ်ပိုင်းဆဲရဆိုတော့အဲ့ဒါနဲ့သူ့ကိုနော်ကျင့်နေအောင်အားရအောင်အားနေအောင်လှုပ်ပြတော့မှာနော်ပချုသေးကိုထဲ့တယ် ကျဲပြီးတော့မောက်နေတဲ့အခါကျတော့အဲ့ဒါကိုချီတော့နေဖိနေပြီးတော့ပိတ်ပြီးတော့အတန်းသွားရောအစပြားတစ်ထောင်ရမယ်ဆိုလို့ရှိရင်တဲ့ဝန်ကလှုပ်မယ်ပေါ့အလံပဲပြတော့အစပြားတစ်ထောင်ရပြီးရင်တော့တဲ့ဝန်ကလှုပ်မယ်ဒါပေမဲ့ပထမပြရတဲ့ပွဲမှာပဲအစပြားတစ်ထောင်မကဘူးရတယ်တဲ့ဘုရားလုံကငါ့ကိုမြ мян မြန်လှုပ်အောင်ငါသီလာကိုပြင်ပြီးတော့ကောင်းကောင်းစောက်တင်နိုင်အောင်တရားကျင့်နိုင်အောင်အစပြားတစ်ထောင်ရအောင်ငါမြ мян မြန်ရှာမယ်ပေါ့အဲ့ဒါနဲ့ခေါင်းကားလုံးခေါင်းဆယ်လုံးသူအမျိုးမျိုးဖြန့်စင်းပြတော့ လူရရတဲ့အယံသဘောကြတဲ့ခါကျပစ္စံခနာလေးညားတယ်။ဒါမဲ့လောဘတားဆိုတော့ဘလောက်ညားလို့မတူဟောမလှောပေါ့။အဲ့ဒီမှာဘုရားလုံးအယံသီးခံရတယ်ပေါ့။ဒါမဲ့ဘလောက်တစ်သူစိတ်တူလို့ပဲနေနေတဖက်သားကိုပြက်စီးအောင်ဒုက္ခရအောင်လို့သူမလှော။တိလာဝောတော့သူမပြက်စီးဘူး။နောက်တော့သူ့ရင်ညီးညီးမှနေတွေ့တော့မှာတော့လွတ်သွားတယ်လို့ဆိုကြပါစို့။အဲ့ဒီ